မင်္ဂလာပါခင်ဗျာဒုခိ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ကိုအားလုံးမှတ်မိကြမယ်ထင်တယ်နော်ဟုတ်ပါတယ်ကျွန်တော်ကိုထူပါဒီနေ့မှာကျွန်တော်ကဆီယမ်မမမအင်းရရဲ့မြန်မာပြည်မှာနေကြသည်ဆိုတဲ့စာအုပ်ထဲကစာတစ်ပုဒ်ကိုဖတ်ပြပေးမှာဖြစ်ပါတယ်အရင်ကဒီမြန်မာပြည်မှာနေကြသည်ဆိုတဲ့စာအုပ်ထဲကခင်ဆိုးမိုးကြော်မတ်တာနဲ့ရေရီမာတို့အကြောင်းကိုဖတ်ပြတင်ဆက်ပေးပြီးဖြစ်ပါတယ်ဒီနေ့မှာတော့နောက်ဆုံးတစ်ပုဒ်ဖြစ်တဲ့မညိုပြအကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ကောင်းစဉ်ကမညိုပြကောလိယချောင်းနေပေးမှာနေသည်တဲ့။ကျွန်တော်ရွာကိုမရောက်တာကြာခဲ့ပြီ။ရှင်းရှင်းဝန်ခံရလျင်ကျွန်တော်တက္ကသိုလ်ဝန်ထမ်းအောင်မြင်ပြီးရန်ကုန်တက္ကသိုလ်တက်ရောက်ခဲ့သည်မှစ၍ရွာကိုတခါတည်းစွန့်ခွာပြီးဖြစ်ခဲ့လေသည်။တစ်ချိန်ကတော့ရွာမှပညာတတ်လူငယ်များပေါ်ထွက်ရေးပြီးလျင်ကိုရဲ့ကိုရွာတို့ပြန်၍ကျေးဇူးပြုရေးဟူသောစကကြီးစကကြံများကိုပြောသည့်တိုးတက်သောလူငယ်ဆိုသောလူတန်းစားတွင်ကျွန်တော်လည်းအပါအဝင်ဖြစ်ခဲ့ပါသည်တက္ကသိုလ်ရောက်စားကတော့အမှန်တကယ်ပင်ရွာကိုလွမ်းခဲ့ပါသည်ရွာမှာအမေရှိ၏အဖေရှိ၏ပြီးတော့အသီးအနှံတွေစုံလင်လှသည့်ကျွန်တော်တို့မိဘဘိုးဘွားပိုင်ခြံကလေးကျွန်တော်တို့ငငယ်ကကူးခတ်ဆော့ကစားခဲ့သည့်ရွာဘေးမှချောင်းကလေးကျွန်တော်အပေါင်းအသင်းရောင်ရဲများပြီးတော့ကျွန်တော်ချစ်သောမညိုများအမေကိုရှေ့ဆုံးမှထား၍ကျွန်တော်လွမ်းသည်အဘယ်ကြောင့်ဆိုသောအမေသည်ကျွန်တော်ကိုအလိုလိုက်သောကြောင့်ဖြစ်၏ကျွန်တော်တို့တွင်မောင်နှမ၃ယောက်ရှိရာကျွန်တော်သည်တဦးတည်းသောတားယောက်ျားကလေးဖြစ်၏အမနှင့်ညီမလေးသည်မိန်းကလေးများဖြစ်တော်လဲလယ်ထဲချောင်းထဲမှကြီးပြင်းခဲ့ရသူများပြီးပြီးအသားညိုကြ၏ကျွန်တော်ကတွင်ပြင်ထူးခြားစွာအသားဖြူသည်ပြီးတော့အမနှင့်ညီမလေးသည်ငေစင်ကပင်ချူချပြီးသေးကွေးပင်လေးလာသည်ကျွန်တော်ကအရက်လက်သေးဒေါ်ဆဲကိုတိုင်းချွေးတီးတီးကြအောင်ခဲရခဲစစ်မွေးထုတ်ပေးရသည့်အထိမွေးကလေးကထွားချိုင်းတက်မှသည်အမေပြောနေကြစကားရှိသေးသည်ဒီပင်ကလေးတွေကိုဝင်ရှိတုန်းကဘာမှချင်းချင်းမတက်ဘူးဒီကောင်ကြီးကြမှာစားကျင်လိုက်တဲ့သားငါငပြောသည်ဆိုလေအဖေးလိုက်ဆွဲထားရမှာအိမ်မက်တွေလည်းကောင်းဒီကလေးကထူးကြတယ်လို့တော့ထင်သာကြွားစရာမရှိကြံဖန်ကြွားတတ်သောအမေမိန်းကလေးတွေကိုတေစာရှင်စာတက်ယုံသာကြောင်းထားခဲ့တော်လဲကျွန်တော်ကိုတော့ငါးတန်းရောက်သည့်နှင့်ရွာနှင့်သုံးမိုင်ခန့်ဝေးသောမြို့ပေါ်သို့ဟင်းရွက်သွားရောက်ရင်းကြောင်းပို့တော်သည်ဤသည်ကကျွန်တော်ချစ်သောကျွန်တော်အမေအကြောင်းအဖေကအမေလိုစကားများများမပြောတတ်တူတူပြက်ပြက်ပြောပြီးလှုပ်စရာရှိတာလှုပ်သည်အဖေနှုတ်ကဖွင့်မပြောတော်လဲအဖေလဲအမေလိုပင်ကျွန်တော်ကိုအားထားသည်မှာတော့သိတာ၏ပညာကိုထူးချွန်အောင်သာသင်ကွဒါမှလေထဲရတဲ့အပင်မခံမစင်းရမှာပညာတတ်တော်လူရဝန္တာပေါ့အဖေဒီလဲယူသားဖြောင့်မတ်တော့အခြားတော်သူတောင်သားတို့ကဲ့သို့ပင်ပညာတတ်လျင်လေထဲစင်းစရာမလိုဟုအယူသဲနေသူဖြစ်၏ပညာတတ်ပြီးလေထဲစင်မှလေသမားတွေပိုးတိုးတက်လာမှာပေါ့အဖေရကျွန်တော်ဆယ်တန်းအောင်ကစားကထို့တို့ပင်ခက်ကြွကြွပြောခဲ့ဘူးသည်ယခုတော့ထိုစကားကိုတခါတရံမှသာကျွန်တော်သတိရတော်၏အဖေဒီကထိုစကားကိုယနေ့အထိမေ့ပုံမရသို့သောကျွန်တော်ကစကနာမထိုးဘူးပဲဤဒီမှာအဖေအကြောင်းကျွန်တော်တို့ခြံလေးသည်အသည်းအနှံဆုံးလာ၏တရက်ပင်မကြီးပင်လိုအပင်ကြီးများမှအစကစုံရွက်ချင်ပေါင်ရွက်အထိရှိသည်ရာသီအလိုက်တီးသောမယန်သည်ဘူးသည်လည်းရှိသည်အမေသည်ခြံထွက်သီးနှံများကိုရောင်းပြီးကျွန်တော်ကိုကြောင်းထားရသည်ရာသီပေါ်သီးနှံများကိုရောင်းပြီးတမီများကိုအဝတ်အစားဆင်သည်ကျွန်တော်တို့ခြံကလေးသည်ကျွန်တော်တို့မိသားစု၏စီးပွားရေးကိုအထောက်အကူပြုသည်နှင့်အမျှအေဂျင်စိတ်ငြိမ်၍ပျော်စရာလဲကောင်း၏ကျွန်တော်၏ဇာတိချက်ကျွေးဘောလေရွာကလေးသည်ကောလိယချောင်းနေပေးမှရှိသည်မိုးအခါတွင်အချိန်ပြင်းပြင်းနှင့်စီစဉ်လျက်ရှိသောထိုချောင်းကလေးသည်ရွာ၏စိုက်ပျိုးရေးကိုကောင်းစွာအထောက်အကူပြုလျက်ရှိသည်တနည်းအားဖြင့်ကျွန်တော်တို့ရွာသူရွာသားတွေ၏ဘဝတသက်တာမိကိုအားထားရမှထိုချောင်းကလေးပင်ဖြစ်သည်ကျွန်တော်နှင့်ကျွန်တော်အပေါင်းအသင်းများသည်ထိုချောင်းထဲတွင်ပင်ကူးခတ်ဆော့ကစားရင်းကြီးပြင်းခဲ့ကြသည်မညိုများသည်ကျွန်တော်အခြေဆုံးမိန်းကလေးအပေါင်းအသင်းတစ်ယောက်ဖြစ်ခဲ့၏ယောက်ျားလေးတစ်ယောက်လိုပင်ကျမ်းမာတန်ဆွမ်းသောမညိုများသည်သူနှင့်ရွယ်တူမိန်းကလေးတွေနှင့်အပေါင်းအသင်းတိတ်မဖြစ်ကျွန်တော်တို့ယောက်ျားလေးတစ်သက်နှင့်လာပေါင်းသည်မလကပင်မကြီးပင်များပေါ်သို့တက်ရာတွင်မညိုများကိုလိုက်မိသူမရှိငါးဖန်းရာစန်းထောင်းရာမှလည်းသူအလျင်ဆုံးနောက်ဆုံးလှဲမောင်းရမှာပင်သူသည်ထိတ်ဆုံးကပြေ၏မိန်းကလေးနှင့်မတူသောမညိုများသည်စကားပြောရမှာပွင့်လင်းသည်ဟဟပပတ်ကြီးမောတတ်သည်
အသားညို၍ခြေတလုံးများတုတ်ခွိုင်လှတော်လဲမျက်လုံးများကကြည်လင်တောက်ပါပြီးဆွဲမက်ဖွယ်ကောင်း၏ရွာရှိကာလာသားတော်တော်များများကမညို့များကိုပို့ကြသည်သို့သောမြေသူများကိုထိလက်ရမစားရဲအရှိန်အဝါနှင့်များပင်မညို့များကိုလမ်းကြ၏ကျွန်တော်နှင့်မညို့များကငယ်စဉ်ကတည်းကကစားပတ်ချောင်းထဲမှလည်းရေအတူတူကူးကြသည်နောက်ဆုံးမညူမြတယောက်ကျွန်တော်ရှင်မှာအဝိရှောရေချိုးရင်းလုံးကြီးရင်ရှားလေးမခိုင်တခိုင်ပြုတ်ပြုတ်ကြမှာပင်ကျွန်တော်တို့နှစ်ယောက်ကိုရှိန်တက်ခါလမ်းခွဲကြတော့သည်မညူမြသည်ရွာမအချားမင်းကလေးများကဲ့သို့ပင်လေးတန်းမအောင်ခင်ကျောင်းမှထွက်သည်အထက်တန်းကျောင်းသားကျွန်တော်သည်ရွာရှိမင်းကလေးများအလဲတွင်မျက်နှာပွင့်သည်မှပြောဝဲရမရှိသို့သောကျွန်တော်၏စိတ်ဝင်စားမှုသည်ငယ်တငယ်ချင်းမညူမြထံတွင်သာရှိ၏မညူမြကလည်းကျွန်တော်ကိုပွန့်ပွန့်လင်းလင်းပင်ခင်တွယ်သည်မညူများသည်အချားမင်းကလေးများကဲ့သို့ရှက်စနိုးဖြင့်မျက်လွှာချ၍စကားမပြောတတ်ပေ။ညူမြငါပညာဆောင်လို့ရွာမှာအလုပ်ပြန်လုပ်ရင်နင့်ကိုပဲယူမှာသိလား။နင်ယောက်ျားမယူနဲ့ငေါ့ဆောင်နေ။ကောင်းပါလေတော့နောက်တော့မှဒေါ်လေးချစ်ကသဘောမတူလို့ဆိုပြီးရှာမသွားနဲ့။မညူများသည်ကျွန်တော်အမေအဖြစ်သေးပုံကိုသိသဖြင့်ပြောခြင်းဖြစ်သည်။နောက်ဆုံးတော့ကျွန်တော်သည်ရွာမှထူးချွန်သောရှာရှာပါပါလူငယ်များတွင်တယောက်အပါအဝင်ဖြစ်ခါတက္ကသိုလ်သို့ရောက်ခဲ့၏ကျွန်တော်ချစ်သောအရာအားလုံးကိုခိတ္တခွဲခွာခဲ့သည်ထိုစဉ်ကခိတ္တခဏဟုထင်ခဲ့သောအရာများကိုအပြီးပိုင်စွန့်ခွာခဲ့ရခြင်းဖြစ်ကြောင်းကျွန်တော်နောက်မှရိပ်မိသည်ယခုကျွန်တော်ကိုယ်တိုင်အပါအဝင်အရာရာသည်ပြောင်းလဲခဲ့ပြီနှစ်ပေါင်း၁၀နှစ်ကျော်ခဲ့လေပြီယခုကျွန်တော်ရွာကိုမလွဲမရှောင်သာပြန်ရောက်လာတော့မှတစ်ချိန်ကကျွန်တော်မျက်နှာဆွဲလန်းခဲ့ရသောအရာများကိုလွမ်းမောပွေပြန်လဲတန်းတခံစားရသည်သို့သောကျွန်တော်စိတ်ကိုဆွဲကန်လှုပ်ရှားစေနိုင်ဆုံးသောအရာကမညို့မြလည်းမဟုတ်တော့ကြံခဲ့သောတစ်နှစ်ကဆုံးသွားခဲ့သည့်ဂျေဇုရှင်အမေလည်းမဟုတ်သေးဘောလေရွာနှင့်ကောလေးရချောင်းကလေးလည်းမဟုတ်ယခုအခါကျွန်တော်ရင်ထဲမှညှိတွယ်လာသောအရာသည်ကကျွန်တော်တို့ငယ်စဉ်ကကဲ့သို့ပင်ကောလေးရချောင်းတဲ့ဘေးမှာပြေးလွှားဆော့ကစားနေကြသောကလေးငယ်များပင်ဖြစ်၏သူတို့အထဲမှမှကျွန်တော်စိတ်အဝင်စားဆုံးသောသူကမညိုပြကျွန်တော်ချစ်သောမညိုများ၏တမီးကလေးမညိုပြတက္ကသိုလ်ရောက်စားကတော့ကျွန်တော်ရွာကိုစာမှန်မှန်ရေးသည်ကျောင်းဘေးရတန်းရွာသို့ပြန်သည်ကျွန်တော်သူများတကားလိုအဆောင်မှမနေနိုင်ခဲ့ပါအဖေ၏အကိုဝမ်းခွဲတယောက်ဖြစ်သူဦးကြီးဦးတင်လှကကမာရွတ်စွကျဲဆက်မှာအလုလုသည်တမန်အလုသမားတယောက်မျှတာဖြစ်၏ကျွန်တော်သည်ထိုစွကျဲဆက်လမ်းထဲမှာပင်ဦးကြီးနှင့်အတူနေရသည်ကျွန်တော်အတွက်တော့အဆင်ပြေလာ၏ကျွန်တော်ဆေးတက်ကတူတက်ခွင့်ရသည်ចောင်းစာတွေများလာသည်ကိုအကြောင်းပြကနောက်ပိုင်းចောင်းပိတ်ရက်များမှာကျွန်တော်အိမ်ကိုမှန်မှန်မပြန်နိုင်တော့ပြန်သည့်အခါတွင်လဲခိတ္တခဏသာနေနိုင်သည်ရွာကိုခင်တွယ်သောကျွန်တော်သည်တစားထက်တစားမြို့မှာအနေပြောလာသည်ပြောစရာလဲကောင်းလာသည်အဖေကြောင့်ဆိုတော့ကျွန်တော်တွင်ရွာကမညူမြထက်ပို၍ချစ်စရာကောင်းသောမိန်းကလေးတယောက်ကိုတွေ့နေရပြီဖြစ်သောကြောင့်ဒီဝါဝါသည်ကျွန်တော်တို့လမ်းထိပ်တွင်နေကပင်မတက္ကသိုလ်တွင်တက်ရောက်နေသူဖြစ်၏ကျွန်တော်ကြောင်းသွားတိုင်းဝါဝါနှင့်အမြဲတွေ့ရသည်ဝါဝါဆိုသည့်နာမည်နှင့်လိုက်အောင်အသားကဝါညက်သည်အစဉ်ပြင်ကရန်ကုန်သူတွေနှင့်လည်းမတူမညူမြတို့လိုရိုးရိုးဆင်းဆင်းကြီးလည်းမဟုတ်ကျွန်တော်အတွက်တော့ဆွဲမက်စရာဖြစ်၍နေသည်ဝါဝါသည်ပသိမ့်သူလမ်းထိပ်ကတထက်တိုက်ကလေးမှာចောင်းသူរីစုကបော်រ៉ាဆောင်တဖွဲង៉ားနေကြခြင်းဖြစ်သည်တို့ဖြစ်၍လဲဝါဝါနှင့်ကျွန်တော်သည်လွတ်လွတ်လပ်လပ်ရင်းရင်းနှီးနှီးခင်မင်ခွင့်ရခဲ့သည်ကျွန်တော်ရွာကိုမိနိုင်ခဲ့သည်မှာထိုအချက်သည်အဓိကကဏ္ဍမှာပါဝင်ခဲ့၏ကျွန်တော်သည်အလုတ်တင်ဆရာဝန်အဖြစ်တာဝန်ထမ်းဆောင်ပြီးတွင်ရွာကိုပြန်ရောက်သည်ထိုအချိန်မှာကျွန်တော်တို့ရွာသူရွာသားများသည်လဲအတန်အသင့်တိုးတက်ခဲ့ပြီကျွန်တော်လိုပင်တက္ကသိုလ်ကျောင်းမှထွက်လာသူတွေရှိနေပြီအချို့ကရွာမှာပင်နေလျက်အလံမဝေးလာတော့မြို့ပေါ်မှာအလှုပ်ဆင်းသည်စရေးစချီလှုပ်သူကလှုပ်သည်အရာရှိဖြစ်သူကဖြစ်သည်ကျောင်းဆရာလှုပ်သူကလှုပ်သည်ကျွန်တော်တစ်ချိန်ကပြောသလိုပညာတက်ပြီးမှလေခွင်းနဲ့ဆင်းသူတော့တယောက်မှမတွေ့ရကျွန်တော်လည်းမဆင်းနိုင်တော့ကျွန်တော်ကဆရာဝန်မင်းဘယ်မြို့နယ်ကိုရှောက်သလဲစကားနေသောအဖေကထူမြတာမေးသည်ထိုအချိန်ထိကျွန်တော်သည်အစိုးရဝန်ထမ်းအဖြစ်စာမွေးဖြေရန်လျှောက်ထားခြင်းမရှိသေးကျွန်တော်တွေ့ဝေနေစေဖြစ်သည်ဝါဝါကကျွန်တော်ထံဆော့၍ကြောင်းမှထွက်ရသည်မို့ရန်ကုန်မှပင်အလုလုရွေနေပြီဝါဝါရန်ကုန်မှအလုလုချင်းကလည်းကျွန်တော်နှင့်ခွဲသွားရမှာသို့သောကြောင့်ဖြစ်သည်
မင်းကလေးဖြစ်သောဝါဝါကကျွန်တော်ကိုငေ့ကသူမိဘတွေစီမပြန်မဲရန်ကုန်မှာပင်ကုတ်ကန့်နေသည်ဆိုတော့ကျွန်တော်ကသူ့ကိုထားခဲ့ကကျွန်တော်အရက်ကိုပြန်ခဲ့ပြီတရားပါမည်လားပြီးတော့ကျွန်တော်ကိုယ်တိုင်ကလည်းဝါဝါကိုမခွဲနိုင်ဝါဝါကိုလက်ထက်ယူရင်ကျွန်တော်ဆုံးဖြတ်ပြီးနေပြီကျွန်တော်ဘယ်ဟုမှမလျှောက်ရသေးဘူးဖေလျှောက်တော့လေကိုလိုချင်တဲ့မျိုးရချင်မှရတာတချို့ဆိုနေစုံနေပြအတီရောက်တယ်ရန်ကုန်မှာကျွန်တော်တငယ်ချင်းတယောက်ကသူ့ကိုယ်ပိုင်စေကမ်းမှာထိုင်းပြဖို့ပြောထားတယ်။အဲ့ဒါလောက်ရကောင်းမလားလို့ကျွန်တော်ကမရေမရာဖြစ်သည်။ထို့အခါကျွန်တော်ကိုချစ်သောအမေကမနေ။"အိုတော်ဝေးဝေးလန်လန်လျှောက်သွားရမှာဖြစ်မလျှောက်ပါစေနဲ့။တားတယောက်တည်းဖြစ်နေမယ်။ကျုပ်တို့ကလည်းအိမ်ယာပြစ်ပြီးလိုက်ဆောင်ရှောက်နိုင်တာမဟုတ်။ရန်ကုန်မှာလောက်ရလည်းကောင်းသားပဲ။အချိန်မရွေးကူးတန်းလို့ရတယ်။ကျွန်တော်တို့မျိုးသည်ဘကိုးမျိုးနဲ့အတွင်းမှာပင်ရှိပြီးရန်ကုန်နဲ့အလံမဝေးပြီ။"အမေကကျွန်တော်ဒီယခုထက်တိုင်းမိဘနဲ့ဝေးဝေးမနေနိုင်ရှာဟုယူသားစွာပင်တွေ့၏ကိုသားသမီးကိုဘယ်အရွယ်ကြီးပဲဖြစ်ပါစေကလေးငယ်တယောက်လိုစောင့်ရှောက်ဖို့လိုအပ်သည်ဟုယူဆကမိဘတို့၏ထုံးစံအတိုင်းသူနှင့်ဝေးရကိုလည်းမတွားစေခြင်းပေကျွန်တော်ဒီကြောင်းတက်နေစဉ်ကာလအတွင်းကလည်းကျွန်တော်ကသာအိမ်ကိုခဏခဏမပြန်နိုင်တော့လေအမေဒီသူစိတ်ကူးရလျင်ရန်ကုန်ကိုရောက်ရောက်လာတတ်၏ဘုရားကြီးမှနေ၍ကမာရွတ်တို့လာရသည့်ခရီးစဉ်ကိုအသေးမှတ်ခါဦးကြီးတို့အတွက်ငပိငှချောင်းများတည်ဆောင်ပြီးအမေရောက်ရောက်လာတတ်သည်ယခုတော့ကျွန်တော်သည်အမေ၏အဆောင်ရှောင်းမှကင်းလွတ်ခါချစ်သူ၏အယူအယမှပျော်မွေ့နေပြီကိုအမေမသိသေးထိုရက်များကကျွန်တော်သည်မညိုများနှင့်မကြမကြတွေ့သည်ကျွန်တော်တို့သည်တချောင်းထဲနေတရေထဲတောက်သူများဖြစ်၍မတွေ့ဘဲလဲနေ၍မရပေမညိုများသည်ရခင်ကားလောက်ကျွန်တော်ကိုအယောတဝင်မပြုတော့ခင်မင်းရင်းနှီးသောမျက်လုံးများဖြင့်ကြည်မြဲဖြစ်တော်လဲအသွင်အပြင်ခြားနာနေသောကျွန်တော်ကိုဝေခွဲမရသောစိတ်ဖြင့်အဝေးကငေးနေတတ်သည်ကျွန်တော်ကရင်းရင်းနှီးနှီးနှုတ်ဆက်သမှုပြုလျင်တော့ဝမ်းသာအားရတုန်ပြန်တတ်သည်တခါတော့ကျွန်တော်နှင့်မညိုများသည်တိတိဆိုင်ဆိုင်တွေ့ကြတော်၏ချောင်းထဲမှာမညိုများတယောက်ထဲအဝေးလျှော်နေသည်ကျွန်တော်ကအိမ်အတွက်တောက်ရည်တွားခဲ့ရ၏ကျွန်တော်တို့သည်ချောင်းရည်ကိုပင်တောက်သုံးရ၏ကြည်ကြ၍ချောင်းထဲမှတောင်ထွန်းသည့်အချိန်စံတွင်းကလေးတွေတူးထားကြသည်။သဲပြင်ကိုနက်နက်တူး၍တန်ရည်စီပြဲတစ်လုံးကိုစိုက်ချထားခြင်းဖြင့်တန်ရှင်းသောစံရည်တွင်းကလေးကိုရသည်။အခြားရည်နောင်များနှင့်မရောဘဲသဲထဲမှဒစိမ့်စိမ့်ထွက်နေသောစံရည်တို့နှင့်သာပြည့်နေတတ်သဖြင့်အလွန်အေးမြတန်ရှင်းသောတောက်ရည်ပင်ဖြစ်၏။ကျွန်တော်ကရည်ပုံးနှစ်ပုံးကိုကင်ကချောင်းထဲသို့ဆင်းသွားခြင်းမညိုများသည်ခလန်းလန်းရှိကြောက်ပြားတစ်ခုပေါ်မှာအကြအနထိုင်ကအဝတ်တွေကိုတပုံးပုံးရိုက်လျှော်နေ၏လုံချည်ရင်ရှားထားသောမညိုများကတော့နေစဉ်ကလိုပင်ပြေဖြိုးတုတ်ခိုင်လျက်ပင်ညိုသောအသားပြင်ပေါ်တွင်အတွင်းကအင်းကြီးလက်ကျိုးနှစ်ချောင်းရာသည်အဖြူစင်းအစင်းနှစ်ခုအဖြစ်ထင်းနေ၏မညိုများ၏လုံချည်အထက်ဆင့်သည်ပြေလျော့လျော့ကျွန်တော်ကမျက်လုံးများကိုလွှဲဖယ်လိုက်သည်အော်ဆရာဝန်ကြီးကရေတွေပါတွေခတ်လို့ပါလား။နှွေခေါင်ခေါင်မိုးတွေပါတွေရွာနေပါမယ်တော့။မညူမြကလုံကြီးကိုခိုင်အောင်ပြန်ဝင်ရင်ပြောလိုက်။တနည်းအားဖြင့်တော့ကျွန်တော်ကိုရှိလိုက်ခြင်းပဲ။ငယ်စဉ်ကကျွန်တော်တို့အားလုံးဒီချောင်းထဲမှာရေကိုတပြော်တပါးတည်ခဲခတ်ခဲကြသည်။မိုးတွင်အခါမိုးနှဲပါလျင်လဲဒီချောင်းရေကိုပင်တွယ်ယူကလဲတဲ့သူတွင်ရ၏။ဆရာဝန်လဲရေခက်ရတာစမ်းသလားမညူမြရဲ့။ကျွန်တော်ကမသိဟန်ဆောင်ကပြောလိုက်သည်။တိပါဘူးတော့ဒေါ်လေးချစ်ကသူ့သားကမကြခင်ရန်ကုန်မှာဆေးတိုက်ကြီးဖွင့်ပြီးလူနာတွေကိုဆဲကူတော့မာတဲ့ငငယ်ကလေးကထူးခြားတဲ့သားမလို့တောနဲ့မတန်းတာလဲခဏခဏပြောရဲ့တကယ်တည်းသူ့သားကိုဘသူကအများတောတဲ့အတင်းဆွဲသွင်းထားမှကြာနေရပဲကျုပ်တို့လည်းမြို့ပေါ်ပြေးလိုက်ရင်ဆရာဝန်နဲ့တပုံကြီးပါတော့မညိုများကကျွန်တော်ကိုအခွင့်သာကအလစ်မပေးဘဲတွဲနေခြင်းဖြစ်ကြောင်းကျွန်တော်ကောင်းကောင်းနားလည်၏သို့သောသူ၏စကနာထုံးမှုများသည်ကျွန်တော်ယင်ကိုမလှုပ်ရှားစေတော့ကျွန်တော်တဟဲဟဲသာရည်၍နေ၏အမေကသူသားအကြောင်းကြွားနေကြမဟုတ်လားမညိုများရဲ့သီးခံလိုက်ပါသူသားကလည်းခုတော့ကြွားလောက်စရာဖြစ်ပြီကိုမညိုများဤပြတ်မှတ်သည်ကျွန်တော်စီတို့သာရှေးရှု၏ငါကရွာကိုလည်းမမေ့ရွာတငယ်ချင်းတွေကိုလည်းမမေ့ပါဘူးဟာရန်ကုန်မှာအလွတ်လုတဲဆိုတာခဏပါအဆင်ပြေတဲ့နေရာနေရတာပေါ့ကျွန်တော်ကမရေရာသောစင်ကြီးဆင်လက်ကိုပေးလိုက်သည်ရေပုံးနှစ်ပုံးကိုခိတချ၍သူ့အနားမှထိုင်မိ၏ရွာတငယ်ချင်းတွေဆိုတဲ့ထဲမှာကျုပ်ကောပါသလားယင်မညိုများကဒဲရိုးကြီးမေးလိုက်သဖြင့်ကျွန်တော်မျက်နှာများထူပူသွားသည်မညိုများသည်တစ်ချိန်ကကျွန်တော်ပြောခဲ့သောစကားများကိုခက်လွယ်လွယ်မေ့ပြန်ဟန်မတူပေ
တော့ကမင်းကလေးများသည်အသက်ငယ်ငယ်နှင့်အိမ်တော်ပြုလေရှိကြတော့လဲမညူများယောက်ျားမယူသည်မညူများကိုလိုချင်သူတွေရွာမှာများစွာရှိကြောင်းကျွန်တော်ကောင်းကောင်းသိသည်ပါရာပေါ့ဟာကျွန်တော်ကမညူများဤစူးရှသောမျက်လုံးများကိုလွှဲဖယ်ကမရေတရေဖြေရသည်ပါရီဆိုတော်သေးတာပေါ့တော့ကျုပ်ကတော့စကားတခုပြောထားရင်တသက်လုံးမေးတတ်တာမဟုတ်ဘူးအမေကကျုပ်ကိုကိုရေးမောင်နဲ့ပေးစားခြင်းနေတာကြာပြီသူတို့ကရွာထဲမှာဩဇာလေးရှိသမဟုတ်လားဒေါ်လေးချစ်ကလည်းအောင်သွယ်ကောင်းလေသူသားအတွက်လည်းစိတ်ချရအောင်ထင်ပါရဲ့မညုံများဤပွင့်လင်းသောစကားများကိုကျွန်တော်လွှဲဆောင်ရေးမရတော့ပါအေးမောင်ကသဘောလဲကောင်းအလုပ်လဲလုပ်တယ်မဆိုးပါဘူးဟာအေးမောင်သည်ကျွန်တော်နှင့်အတူတူခုနှစ်တန်းအထိနေဘူးသည်သူ့အဖေကရက်ွက်လူကြီးဖြစ်သည်ကိုအောင်ခိုင်ရှင်ကတော့သဘောတူသလားဟင်မညူများဤအတန်တုံတုံကလေးကိုကျွန်တော်မကြားရပါသူ့မျက်လုံးများကအယောင်တောက်ခါဆူလက်နေမိကိုလည်းကျွန်တော်မကြည့်ဝမ်းခေါင်းကိုသာငြိမ့်ပြလိုက်မိ၏ဟဲ့အိမ်မှာတောက်ရည်တွေအများကြီးပါအဲ့ဒီတစ်ခေါက်ရရင်တော်ပြီချောင်းကမ်းမမနေပြီအမေလှမ်းခေါ်သည်ကျွန်တော်သည်မညူများကိုနှုတ်ဆက်ခါအစောတလျင်ထလာခဲ့သည်ကျွန်တော်ရေပုံထဲတွင်ရေတဝက်ပင်အနိုင်နိုင်ပါလာတော့၏မညူများဤအဝတ်တွေကိုတဘုံဘုံမြည်အောင်တမင်ရိုက်လျှော်တန်သည်ချောင်းယူတစ်လျှောက်ရှန်တက်သွားလေ၏။နေဟုတနေ့နှစ်နှစ်တော့သွားမှဖြစ်မယ်တဲ့ကိုကြီး။နောက်မှရန်ကုန်ပြန်ရအောင်လုပ်ပေမယ်ပြောတာပဲ။အဲ့ဒီတော့သူတို့ပြောသလိုပဲနှစ်နှစ်လောက်တော့သီးခံပြီးသွားလိုက်ပေါ့ဟုတ်ဘူးလား။ကျွန်တော်နဲ့ဝါဝါလက်ထပ်ပြီးရန်ကုန်မြို့ပေါ်မှာပင်ကုတ်ကန့်နေခဲ့ကြ၏။ကျွန်တော်စေကန်းထိုင်၍ရာသီငွေဘဝရုံးမှလုပ်ရရသည့်လာကားတို့ဖြင့်မျက်မျက်တတသုံးဆွဲကနေထိုင်ရပါသည်ကျွန်တော်တို့မှာမိဘများကပြည်စုံကြွယ်ဝစွာဖြင့်ထူထောင်ဖန်တီးပေးနိုင်သူများမဟုတ်ကြ၍ကိုယ့်ဘာသာရုံးကန်ကြရသည်မြို့ဤလူနေမှုစရိတ်ကိုလိုက်မီအောင်မနှဲကြိုးစားရှာဖွေကြရသည်တမန်ဆရာဝန်ပေါက်ဆလီတယောက်အနေဖြင့်လည်းအထုခုသမားတော်ကြီးတွေပေါ်များသောမြို့ပေါ်မှာတိုးဝင်ရက်တီရသည်မှမလွယ်ဒီတော့ကျွန်တော်တို့သည်တနည်းတစ်ပုံကြံရပြန်၏လာကစားအလုပ်ကိုလုပ်ကြရင်တစ်ဖက်မှာစေကန်းထိုင်ကဝင်ငွေနှမျိုးရအောင်ရှာကြံဖို့အကြံဖြစ်ကြရသည်။နေကိုနှစ်နှစ်ခန့်ဆင်းပြီးရန်ကုန်သို့ပြန်လာရအောင်ဝါဝါကသူ့အစွမ်းဖြင့်ကြိုးစားမိဟုဆိုသည်။ကောင်းတယ်ကိုတော့မှပြန်နေကြတာနဲ့အတော်ပဲ။အမေလည်းဒီနေ့ကျန်းမာရေးမကောင်းကိုတို့မျိုးကိုပဲဦးစားပေးရှာမယ်နော်။အိုးကိုတို့မျိုးကတိတ်တော့ကြလွန်ပါတယ်။ဝါဝါတို့မျိုးကိုရှောက်ပါကိုရဲ့။ဟိုမှာစေကန်းဖွင့်ဖို့ကိစ္စတွေပါတွေဖေဖေတို့ကအားလုံးစီစဉ်ထားမှာ။ကျွန်တော်သည်ချစ်တော်ဇနီးကျော်ဝါဝါဤစကားကိုအမြဲနားထောင်နေခဲ့သည်ကြည်ပင်ကျွန်တော်ကအနှဲငယ်တွေ့ဝေးနေတော့ဝါဝါကစကနာထိုးသည်ဘာလဲကိုကရွာကအဆက်ဟောင်းကလေးနဲ့ပြန်တွေ့ကြလို့လားသူလဲလင်းနဲ့သားနဲ့ဖြစ်နေပါပြီဝါဝါရဲ့ဝါဝါနဲ့ကျွန်တော်လက်ထပ်ပြီးမကြမီပင်မညူများတယောက်ကိုရေးမောင်နဲ့လက်ထပ်လိုက်ပသိန်ကိုပြောင်းပြီးနှစ်နှစ်သုံးနှစ်နေလို့မှရန်ကုန်ပြန်မရရင်ကိုတို့မျိုးကိုပြောင်းပေါ့ဘာဘာကသူတို့မျိုးကိုပြောင်းလျင်စားစည်းရေးနေစည်းရေးကစားစီကန်းဖွင့်ရေးကိုပါသူမိဘများကစီစဉ်ဆောင်ရွက်ပေးမိဖြစ်၍ရသမြပတ်စံကိုအသက်ရင်စုဆောင်နိုင်မည်ဖြစ်ကြောင်းသူလည်းမိဘရထံပြန်ရင်မကြမကြတွေ့နိုင်မည်ဖြစ်ကြောင်းနားဝင်အောင်ပြောသည်ကျွန်တော်မှမိမကိုဦးစားပေးရမည်ဝတ္တရားကလည်းရှိလာသည်မို့မယားစကားကိုလိုက်နာရပြန်သည်ကျွန်တော်အဖေကတော့သူ့လေယာကလွဲလျင်ဘာကုန်းမှစိတ်ဝင်စားခြင်းမရှိသည်မို့ကျွန်တော်စီကန်းဖွင့်ရေးကိုလည်းဆောင်ရွက်ပေးမည်မဟုတ်ချေတနည်းအားဖြင့်အဖေသည်ကျွန်တော်ကိုစိတ်ကုံနေပြီကျွန်တော်တို့မှာတာသမီမရသည်ဝါဝါကမလူချင်းသေးသောကြောင့်ဖြစ်သည်ကျွန်တော်နေဆင်းနေစဉ်ဝါဝါကအမျိုးတယောက်အိမ်ခိတပြောင်းနေမိနှစ်ယောက်လုံးပိုက်ဆံစုမိကျွန်တော်ရန်ကုန်ပြန်ရောက်သည့်အခါစုဆောင်းထားသောငွေဖြင့်အတန်အသင့်ကောင်းမွန်သောအိမ်ကလေးကိုဖန်တီးကာနေကြမိထို့အခါကျွန်တော်အမေကိုလည်းရန်ကုန်မှာခေါ်ထားခြင်းလည်းလည်းရသေးသည်တော်နှင့်မျိုးကူးလိုက်တန်းလိုက်နေခြင်းလည်းလဲရသေးသည်ယခုတော့အိမ်ကကျင်းလွန်း၍အမေကိုစေးကလေးဝါကလေးကုပေးခြင်းပြီးမှခေါ်ထားလို့မရဤသည်တို့မှကျွန်တော်တို့ဤစီမံကိန်းများသာဖြစ်၏ထို့သောကျွန်တော်ပသိန်တို့ရောက်နေစဉ်ကာလမှာပင်အမေဆုံးသွားလေသည်မိဘတေမနောင်တကြီးစွာရတတ်သောတားဆိုးတို့ဤထုံးစံအတိုင်းထိုအခါမှပင်ကျွန်တော်သည်လည်းယူယုံမရဖြစ်မိရပါတော့သည်မျိုးပေါ်မှာရန်ကုန်ကဆင်းပြီးစေးတဲ့ဖွင့်တဲ့ဆရာတွေတော့ပေါ်ပါရဲ့ဆေးရုံကြီးမှာကဆရာဝန်ကြီးတယောက်တည်းရှိတာတခါတလေဆရာဝန်ကြီးနေတွေလှည့်ဆင်းနေရရင်တယောက်မှတော့မရှိဘူးဆေးရုံကိုကြောက်တော့အမေသည်
မခံမရနိုင်ဖြစ်မှဆေးရုံအပိုခံသည်ထိုအချိန်မှာဆရာဝန်ကြီးကမရှိရုတ်တရက်ခွဲစိတ်ဖို့လိုအပ်သဖြင့်မြို့နှင့်ဝေသောအခြားမြို့သမြို့သို့ပို့ရသည်လမ်းမှာအမေဆုံးသည်တရွာလုံးကကျွန်တော်ကိုဝိုင်းကြည့်ကြသောမျက်လုံးများကိုကျွန်တော်ရင်မဆိုင်ရဲခဲ့ပါအေးဆက်သောမျက်လုံးပိုင်ရှင်အဖေတောက်ပတော့လဲစိမ့်ကားသောမျက်လုံးများနှင့်မညို့များကိုတို့မျိုးအလုပ်ပြောင်းရလိမ့်မယ်ပါပါမင်းတို့မျိုးကမြို့ကြီးတယ်ဆရာဝန်ပေါ်တယ်တို့မျိုးမှာစေယုံတေယုံပဲရှိတယ်ဆရာဝန်ကြီးတယောက်တည်းမနိုင်မနှင်းဖြစ်နေတယ်လက်ထောက်ဆရာဝန်တောင်းထားတာကြာပြီတဲ့ဒီတစ်ခါမတားပါနဲ့တော့ယခုမှပင်ကျွန်တော်ဒီပြက်သားသောစကားကိုဆိုမိကျွန်တော်အကြောင်းကိုကြံဖန်ကြွားဝါသောအမေဒီကမရှိတော့ပြီစေယုံဝင်းနေရှိစိတ်ငြိမ်အေးချမ်းသောအိမ်ကလေးမှာကျွန်တော်နေရသည်အဖေသည်သူ့ခြံနှင့်ရာကိုစွန့်ကာကျွန်တော်စီလာနေဖို့စိတ်ပင်မကူကျွန်တော်ကသာတစ်ခေါက်တလေသွားရောက်လေရ၏သို့သောကျွန်တော်မှလည်းအားလက်သည်ဟူ၍မရှိလားမြို့ကိုဗဟုပြု၍ရောက်လာကြသောအနေနဲ့အရရမှလူနာများနှင့်ကျွန်တော်လုံးပန်းနေရသည်အရေးကြီးသောလူနာများကိုလိုအပ်လျင်ပစ္စည်းကရိယာပို့ဆောင်သောအခြားမြို့များသို့ပို့ပေးရသည်တမိုင်းကြွေးကိုကျွန်တော်ယခုမှပင်ဆက်ရတော်သည်ကျွန်တော်တို့နေသည်တောင်သူလေသမားများပေါများသောနေဖြစ်သည်ဖြင့်ကြီးကြီးငယ်ငယ်လေရလှုပ်သူများသာများသည်ကျွန်တော်တို့လူတက္ကသိုလ်ပညာသင်သောလူငယ်များမှရခင်ကားထက်စာလျင်များလာတော်လဲလူဦးရေနှင့်နှိုင်းစာလျင်ကအလုံးပင်နေပါပါသည်သည်ထို့အတွက်လဲရခင်ကကျွန်တော်တို့အတန်ကောင်းဟိတ်ခဲ့သောကြွေးကြော်သံများကိုပြန်လဲကြားရောက်မိသည်တိတ်ဆိတ်မှောင်မဲသောဈေးရုံဝင်းနေသူကျွန်တော်ငေးမောတွေးတော့နေမိစင်မှာပင်ဈေးရုံဝင်းအဝင်လမ်းစီမှာမီးရောင်လက်လက်ကိုမြင်လိုက်ရလေသည်။နာယီကိုလှမ်းကြည့်လိုက်သည့်အခါဆယ်နာယီထိုးပြီးနေသည်ကိုတွေ့ရ၏။ယခုတရက်နှစ်ရက်တွင်လျှင်းစစ်မီးပြက်လျက်ရှိသည်ဖြင့်တမျိုးလုံးမှောင်လျက်ရှိသည်။ဈေးရုံဝင်းထဲမှာလည်းမှောင်နေ၏။လမ်းဘက်သို့တိတိကျကျစိုက်ကြည့်လိုက်သောအခါစိုက်ကားနှစ်စီးဝင်လာနေသည်ကိုတွေ့ရသည်။အရေးတကြီးလူနာဖြစ်ဟန်တူ၏။ကျွန်တော်သည်အနှွေးတဲ့တထဲကိုကောက်ဝက်ခါဆေးရုံဘက်သို့လျှောက်လာခဲ့သည်ဆရာဝန်ကြီးဟိအိမ်ဘက်မှလည်းတကားပွင့်လာသည်ကိုတွေ့ရသည်စိုက်ကားများသည်ဆေးရုံရှိမှရက်၏ကျွန်တော်ခက်သက်သက်လျှောက်သွားသည်လူနာကိုစိုက်ကားပေါ်မှပွေချနေသည်ကိုတွေ့ရသည်ကျွန်တော်ရောက်သွားသောအခါလူနာသည်စမ်းသက်ကြင်ပေါ်ရောက်နေပြီဘေးမှလူများကိုရှဲစီကကျွန်တော်ရှေ့တူသွားသည်ဘာဖြစ်တာလဲပိုးထီလို့ဆေးရုံညဆောင်လက်မှလက်ဆွဲမှန်အိမ်ကိုဆွဲကကျွန်တော်တည်တည်ချာချာကြည့်လိုက်သည်အေးမောင်ပါလားမညူမြယောက်ျားအေးမောင်ကျွန်တော်နဘေးကိုချက်ချင်းလှည့်ကြည့်လိုက်တော့မျက်နှာတုပ်ပေါ်ကခေါင်းပေါင်းလျက်တရှုပ်ရှုပ်ငုံနေသောမညူမြကိုတွေ့ရတော့သည်သူတည်ပြီလားတော့ကိုအောင်ခိုင်းတောက်ပသောမညူမြ၏မျက်လုံးများသည်ပူပန်မှုကြောင့်ညှို့ယော်နေကြသည်ဆရာဝန်ကြီးဝင်လာ၍ကျွန်တော်တို့ဘေးဖယ်ပေးလိုက်ကြသည်လိုအပ်သမျှကိုကျွန်တော်တို့ချက်ချင်းဝိုင်းဝန်းပြုလုပ်ကြသည်ယခုလိုမိုးကြစလေကွင်းစင်းချိန်မှာပိုးမွှားအနေရီကိုကြုံရမြဲဖြစ်၍ကျွန်တော်တို့မှာတက်နိုင်သမျှဆေးဝါးကိုအသင့်ဆောင်ထားကြရသည်သူကံကောင်းနေမညို့များဘာမှမဖြစ်နိုင်ပါဘူးလန့်သွားလို့တတိလည်နေတာပါအကောင်ကူကောမိသလားဘဟုတုတ္တရှိသောရွာသားတယောက်ကရိုက်တက်ပြီးယူလာသောမွေကိုထုတ်ပြသည်ဒဏ်ရာကိုလည်းဓာနှင့်ခွဲပြီးစီးနှောင်လာသဖြင့်တော်သေးသည်နနက်လင်းအားကြီးမှပင်မညို့များနှင့်သူ့အဖော်ရွာသားများပြန်ဆင်းသွားကြသည်လူနာအတွက်စိတ်ချရပြီလူနာသည်ကရင်ပေါ်မှာမှိတ်နေ၏မညိုမြသည်ပြန်လဲကြည်လင်လာသောသူ့မျက်လုံးများနှင့်ကျွန်တော်ကိုရှွန်းရှွန်းဆာဆာမော့ကြည့်သည်ကျွန်တော်တညာလုံးမအိပ်ဘဲသူတို့နားမှာစောင့်နေခဲ့သည်သိကျေးဇူးတင်တာပဲကိုအောင်ခန့်ရဲ့တကယ်ကိုပြောတာပါကျုပ်ကတော့ဈေးရုံကိုခေါ်တာလာရတယ်အားမရှိပါဘူးဆရာဝန်ကြီးကလည်းအသိရှိခြင်းမှရှိမှဆိုတော့ပြည့်လဲရတော့မယ်ထင်တာတော့ကျန်ရွာသားများကလည်းကျွန်တော်ကိုကျေးဇူးတင်စွာကြည်ကြသည်သူတို့ကိုကျွန်တော်ကောင်းစွာမသိတော့တော့လဲကျွန်တော်တို့ရွာကြီးအဆက်အနွယ်များပင်ဖြစ်၏ကျွန်တော်တို့ရွာသားတယောက်ဒီမှာဆရာဝန်ဖြစ်နေတယ်လို့ပြောကြတာခုမှပဲတွေ့ဘူးတယ်ဟဲ့အဲ့ဒါဒေါ်လေးချစ်ရဲ့သားလေအမလီဒေါ်လေးချစ်ကြီးတရိယာလိုက်တာတော့ကိုအောင်ခိုင်သာရှိရင်ဒေါ်လေးချစ်လည်းတီမာမဟုတ်ဘူးမညုံများသည်သူကိုချွေးမမတော်ချင်သောအမေကိုတန်းတာကမျက်ရည်ဝဲ၏ကျွန်တော်ရင်ထဲမှာတော့ဆူးရှနာကျင်သွားပါသည်မညူများနဲ့ရွာသားများပြန်သွားကြ၏လူနာကိုဆေးရုံမှပင်ထားခဲ့ရန်ပြောရသည်သူတို့ပြန်သွားမှပင်ကျွန်တော်သည်ကျွန်တော်အင်္ဂလိပ်စီသို့ပြန်လျှောက်ခဲ့၏အင်ရှင်မမရှိသောကျွန်တော်အင်္ဂလိပ်သည်ဗျံပရာဖြစ်ခါရှုပ်ပွားနေ၏ကော်ဖီပူပူတစ်ခွက်ကိုကိုဖာသာစီမံရင်းကျွန်တော်စဉ်းစားသည်ဝါဝစီစာရေးရမည်လာက300ကျော်သ
tu pa dai long ji ta the bo da shi do ngwe go swon bi chano nin la ni bu a chang chano di niya ma swon khwa bi ma twa lo bi chano ma pe set sia a jwe ri chan shi ni de di hey kaung ji thamin ri ba ri dang sa ni bi la chano atan go cha ya do e maung di wan da a ya mo ji di e kwa wan da lai da aung khan ya ma nat ka ma nyu mya pyo pya lo min go le jesus tyan lai da di nya ni do nga sin nai mi bo အေးစစ်စစ်မှာပဲဆင်းပါကွာမင်းအနာကနည်းနည်းနဲ့တော့ကျွန်တော်စကားကိုရက်လိုက်သည်ခြေချင်းဝတ်တွင်ထီသောသူတန်ရာကအယိုးကိုထီသည်ချက်ချင်းတော့ခြေတော်ကောင်းကောင်းထောင်းနိုင်ဦးမည်မဟုတ်သည်ထိုအချိန်မှာကလေးမလေးတယောက်ရေပလင်းကိုကမ်းပြီးဝင်လာသည်တော်ဗလာအဖေထပ်ထည့်ဆောင်လေကျွန်တော်ကစက်တောင်စည်းနှင့်ကောင်မလေးကိုတည်တည်ချာချာကြည့်လိုက်မိ၏မညိုမြကျွန်တော်နှုံမတိုးတိုးရေရွံ့လိုက်မိသည်မညိုမြနှင့်တူလိုက်လေတောက်ပါသောမျက်လုံးများညို၍ညက်သောအသားပြည့်ဖြိုးလုံးကျစ်သောခန္ဓာကိုယ်လေးအသက်ကတော့ဆယ်နှစ်ခန့်ပင်ရှိဦးမည်တွက်လက်ချက်ချပုံမှာလည်းမညို့မြငယ်စဉ်ကနှင့်တူလာ၏ဒါမင်းသမီးလားအေးလေကွာငါမရှိတော့ညို့မြကကိုင်းနေစင်ရတယ်လေဒါကြောင့်သူ့သမီးကိုလွှတ်လိုက်တာဟဲ့သမီးဒါအဖေတို့ရွာသားပေါ့အခုဆရာဝန်ကြီးဖြစ်နေပြီလေကလေးမလေးသည်ရေပလင်းကိုစပွဲပေါ်သို့တင်လိုက်ပြီးကျွန်တော်ကိုပြုံးရွှင်စွာကြည့်သည်ညနေသားချူပုံကတော့သူ့အမေနဲ့မတူပေ။သိပါတယ်ဖေရဲ့အမေကပြောတယ်ဆရာဝန်ကြီးကအမေနဲ့ငငယ်ကတိတ်ခင်တာတဲ့ဆရာဝန်ကြီးကသဘောလဲကောင်းတယ်တဲ့သူ့ကပြောကြောင်းအေးမောင်မျက်နှာပြက်တယ်လို့ဖြစ်သွားတော့လဲချက်ချင်းအိန္ဒြေဆဲလိုက်သည်။ငါသမီးကတော့အတော့ပဲဟေးဒါနဲ့မင်းကောတာသမီးဘယ်နှယောက်ရပြီလဲ။အေးမောင်ကဒေါသလူယိုးပြီးပြီးကျွန်တော်ကိုပွင့်လင်းရင်းနှီးစွာဖြင့်ဆက်ဆံသည်ကိုသမီးဖြစ်သူကအာနာဟန်ဖြင့်သူ့အဖေကိုတကြီးကြီးဖြစ်၍နေသည်ကလေးမလေးကအကင်းပါပုံလဲရသည်တယောက်မှမရှိသေးပါဘူးကွာကဲတားဖားတွေနေကြအောင်ဟိုဘက်ကလူနာတွေသွားကြည့်လာအောင်မယ်ဟုတ်ကဲ့ရှင်ကောင်မလေးကတွက်လက်စွာဖြေသည်ကျွန်တော်နေရာမှထွက်လာခဲ့၏မညုံမြဤသမီးကလေးမျက်နှာကျွန်တော်မျက်စီထဲမှဆွဲထင်နေသည်ချစ်စရာလေးပဲနောက်နေ့တွေမှာအေးမောင်တို့တားဖားတွေနဲ့ကျွန်တော်မတွေ့ရအခြားရွာသားများကိုကုသယောဂကာကွယ်ရေးအစီအစဉ်တွင်ကျွန်တော်ပါသွားသည်ကျွန်တော်ပြန်လာသည့်နေ့တွင်အေးမောင်ဆေးရုံမှဆင်းသွားပြီဖြစ်ကြောင်းသိရ၏မျက်နေဘက်တွင်မောမောဖြင့်အိပ်ပျော်နေကဲအိမ်ရှိမှအတန်ချို့ကိုကြားလိုက်ရသည်ဆရာဝန်ကြီးပြန်ရောက်ပြီဆိုလို့လာကြတော့တာပါရှင်အေးထားခဲ့လေမျိုးတော်ပြောပြလိုက်မယ်ကျွန်မအမေကဆရာဝန်ကြီးနဲ့တိတိကျကျတွေ့ပြီးမှပြေးခဲ့လို့မှားလိုက်တယ်ရှင်ကမလေးတယောက်နဲ့တပည့်ဖြစ်သူတို့အပြန်အလှန်ပြောနေသည့်စကားတန်ကြောင့်ကျွန်တော်အိပ်ယာမှထားခဲ့ရသည်ကျွန်တော်ထင်သည့်အတိုင်းပဲမညူမြ၏သမီးကလေးဖြစ်နေသည်လာဟိသမီးဝင်လာခဲ့ကျွန်တော်နှုတ်မှသမီးဟုခေါ်လိုက်မိသည့်အတွက်ကျေနပ်နှစ်သိမ့်ခြင်းဖြစ်မိသည်ဒီချိန်တွင်ကျွန်တော်တွင်လည်းသားတွေသမီးတွေရှိနေသင့်ပြီကမလေးကကျွန်တော်တပည့်ကိုကြွေရှောင်းကရဲဝင့်စွာပင်ဝင်လာ၏သူ့လက်ထဲမှာချင်းတစ်လုံးနှင့်စားစရာအသီးအရွက်တွေပါလာသည်အဖေကအိမ်ပြန်ရောက်သွားပြီလေဆရာဝန်ကြီးရဲ့မနေ့ကအမေလဲပါလာပါတယ်ဆရာဝန်ကြီးမရှိလို့ဒီညနေပြန်လာမယ်ဆိုလို့အမေကဓာရီပူခွားလိုက်တာရွာကိုလည်းဆက်ဆက်လာပါအောင်လို့အဖေကရောအမေကပါမှားလိုက်တယ်ရှင်ပြောပြောဆိုဆိုကောင်မလေးဒီကျွန်တော်ကိုထမ်း၍ကတော့ပါတော့သည်ကျွန်တော်စုမပေးတဲ့တမီးအသက်ဘယ်လောက်ရှိပြီလဲ6နှစ်ပါဩနာမည်ကကောဘယ်လိုခေါ်သလဲကွယ်မညိုပြားတဲ့ဟင်ဘယ်လိုမညိုပြားပါကျွန်တော်တို့ငငယ်ကမညိုမြကိုညိုပြညက်ဟုချစ်စနိုးခေါ်ခဲ့ကြဘူးသည်မညိုမြကထိုနာမည်ကိုတော်တော်နှစ်သက်ပုံရသည်မင်းအမေကတော်တော်နာမည်ပေးကောင်းကားပဲတထက်သမီးကြောင်းနေသလားနေတယ်ရှင့်ဘယ်နှတန်းရောက်ပြီလဲ၃နှမ်းမှာတော်တော်ဘောမင်းအမေကို၁၀နှမ်းအောင်ပြီးတက္ကသိုလ်ရောက်တဲ့အထိကြောင်းထားခိုင်းတော့ဦးဆရာဝန်ကြီးကပြောတယ်လို့ပြောသိလားပညာတတ်ညင်ကလေးခူအောင်စဲရှိသောကျွန်တော်ကသွန်သင်လိုက်မိသည်ကျမကတော့နေခြင်းနဲ့ဆရာဝန်ကြီးရဲ့ဒါပေမဲ့ရွာမှာက၄တန်းအထိပဲရှိတော့အမေကဆက်ထားမှာမဟုတ်ဘူး။အိုးဘာဝေးတာလိုက်လို့ဦးပြောပေးမယ်။မင်းလာနိုင်တယ်မဟုတ်လား။လာနိုင်ပါတယ်။ကျမမနေ့တိုင်းလာနေကြပဲ။ဟုတ်လား။ဘာလာလို့တာလဲ။ဟင်းရွက်လာရောက်တာလေ။ကျွန်တော်ဒီမနေ့တိုင်းဟင်းသီးဟင်းရွက်များလာရောက်တတ်သောအမေကိုရုပ်ချီးတရေရလိုက်မိသည်။မနေ့နှိမကွဲတကွဲမှာရွာမှနေပြီးကားလမ်းမကြီးအတိုင်းကုန်းချောင်းလျှောက်ကလာကြရ၏။သူနည်းဖြင့်ပင်ကျွန်တော်စေတန်းအောင်ခဲ့သည်မဟုတ်လောအီလီငါမင်းမေကိုပြောအောင်မယ်ဒီနှစ်မှာ၃တန်းဆိုတော့လိုပါသေးတယ်ဟုတ်ကဲ့ဆက်ဆက်ပြောပြနော်ဦးဆရာဝန်ကြီး
ကျမပြန်တော့မယ်ကျွားလူကြုံနဲ့ပြန်လာရမှာအေးအေးပြန်တော့ဟင်းရွက်တွေကလည်းများလိုက်တာကွယ်ဒီမှာချက်မဲ့ပြုံးမဲ့သူတောင်ရှိတာမဟုတ်ဘူးမညူပြာကအိမ်ကိုအကဲခတ်၍ကြည့်လိုက်သည်ဦးဆရာဝန်ကြီးမိမကော "तू ကရန်ကုန်မှာကွယ်""ဩအမေကဆရာဝန်ကြီးကတော့ရှိမှာပဲ"ဆိုပြီးလိုက်မလာတာဒီတခါမျက်နှာပြက်သွားရသူမှကျွန်တော်ဖြစ်၏ကမာလေးကသူစကားမှားသွားသည်ကိုသိဟန်ဖြင့်ရှာကလေးတက်လက်ထုတ်လိုက်ကခေါင်းကလေးငုံလိုက်သည်ကဲကဲပြန်တော့မိုးချုပ်နေမယ်ကမာလေးပြန်သွားသည်ကျွန်တော်သည်မညိုမြ၏တမီကလေးမညိုပြား၏ကြောပြင်ကိုငေးကြည့်ကတက်ပြင်းကိုတိတ်တခိုးချမိ၏မိန်ကလေးကတွက်လက်ချက်ချပြီးညံပညာထက်မြက်မိပုံပေါ်သည်သူ့အမေမညိုမြလည်းထက်မြက်သူသာဖြစ်သည်သို့သောမညိုမြသည်အထက်တန်းပညာကိုသင်ခွင့်မရခဲ့ယခုလဲသူသမီးမညူပြသည်လေတန်းမအောင်ခင်ကြောင်းထွက်ခါလေထဲဆင်းရအောင်မည်လားမသိအကယ်၍သူကလေးသည်မြို့ကြီးပြကြီးမှခင်မီပြည့်စုံသောမိဘမှသာပေါက်ဖွားခဲ့လေပညာရည်အများကြီးတက်ခါအထက်တန်းလွာမှဝင်းဆက်နေမှမလွယ်ပေရွာမှာမညူပြလိုကလေးတွေများစွာရှိသည်ထို့အတူမြန်မာနိုင်ငံအရရမှရှိသည်အလံဝေသောနေရာများအတွက်တော့ကျွန်တော်တယောက်တည်းအင်အားဖြင့်မတက်နိုင်ကျွန်တော်နှင့်အနီးဆုံးကိုတော့အတက်နိုင်ဆုံးဖေးမဆောင်ရွက်ရန်ကျွန်တော်စိတ်အားထက်သန်လာမိသည်ဈေးရုံဝင်ထဲမှာကလေးတချို့ပြေးလွှားစော်ကစားနေကြ၏အိမ်သားတယောက်နေမကောင်းသည့်အတွက်လာရောက်ပြုစုသူများနောက်မှမလွဲမရှောင်သာပါလာကြရသောကလေးငယ်များဖြစ်သည်ဘလို့ဖြစ်ရတာလဲကိုရဲ့အရင်တစ်ပတ်ကလေးကပြန်မလာလို့စိတ်ပူနေတာကျွန်တော်ဇနီးတဲ့ကခရီးရောက်မဆိုင်ပင်ညီးတွားရင်းမေးလိုက်၏ကျွန်တော်ကအရေးတကြီးစာရေးခေါ်သဖြင့်သာရောက်လာရခြင်းဖြစ်သည်ခါတိုင်းရုံးပေးရဲ့သို့မဟုတ်အာသည့်ရများတွင်ကျွန်တော်ရန်ကုန်သို့သွားကဝါဝါနှင့်တွေ့ဆုံရသည်ဘာမှမဖြစ်ပါဘူးပါပါအေးစေးစေးထိုင်ပါဦးခုပြောစရာတွေအများကြီးရှိတယ်ဝါဝါကတရင်လုံးကိုမျက်လုံးဖြင့်ဝေးဝိုက်ကအခဲခတ်လိုက်သည်ပြီးတော့တက်ပြင်းကိုတိတ်တခိုးချ၏အင်ရှင်မသာရှိမည်ဆိုလျင်တော့ကျွန်တော်အတွက်ရသောအင်္ဂလိပ်သည်နေချင်းစပွဲဖြစ်မှာမလွဲဒီတခါတော့ကိုပြက်ပြက်တသားပြောရလိမ့်မယ်ဝါပါကိုတို့ခုလိုတယောက်တကွဲနေရတာလဲဘာမှအတိတ်ပဲမရှိဘူးပြီးတော့ဝါဝရဲ့မဟာစီမံကိန်းကြီးတွေကဒီလိုလုပ်နေရတာလဲဘာမှအကြောင်းမထူးကိုတို့မှာငွေကိုမစုနိုင်တဲ့အပြင်တယောက်တကွဲနေရလို့ပိုးတောင်အကုန်ကြများနေတယ်မဟုတ်လားအိုးဒါတော့ကိုကငွေကိုစုမှမစုပဲပြီးတော့စေကန်းဖွင့်မှဆိုလဲမဖွင့်ဘူးပသိမ်မာတော့ကစုမိတာပဲဒါလဲဟိုပြောင်းတီရွှေနဲ့ကုန်ခဲ့ပြီမဟုတ်လားဝါပါရဲ့ကိုကသာကြိတ်မဲ့စုပေးခဲ့ပေမဲ့ဝါဝါရန်ကုန်မှာနေရတဲ့အတွက်မစုမိတဲ့ပြင်အိမ်ကတောင်ပို့ပို့ပေးနေရတယ်မဟုတ်လားဒီမှာစေကန်းဖွင့်ဖို့ဆိုတာတော့မဖြစ်နိုင်ဘူးပါပါဆရာဝန်ကြီးရောကိုရောဈေးရုံမှာတည်းမအားမလက်အောင်လုပ်နေကြရတယ်ရန်ကုန်ကဆရာဝန်တချို့ကသာလားဖွင့်နိုင်တာတကယ်တမ်းဖြစ်လာတော့လေဈေးရုံကိုပဲအားကိုးပြီးပြေးလာကြရတာကိုပဲဒီကိုပြောင်းချင်လာကြည့်ရဲ့ဆိုပြီးပြောင်းလာတာပဲလေဟုတ်တယ်လေအဲ့ဒီအတွက်လေကိုရှင်းပြခဲ့ပြီးပြီပဲခုကောကိုကဘာတွေဖြစ်စီခြင်းသေးလို့လဲဝါဝါအလုတ်ထွက်ပြီးဒီကိုပြောင်းလာဖို့ပဲဒါမှမဟုတ်လေဒီမှာရှိတဲ့အလုတ်တစ်ခုကိုပြောင်းလို့အိုးဟင်းဟင်းကိုရွက်ကိုရွာမဟုတ်ပဲဝါဝါမနေခြင်းဝါဝါလက်ထက်ခဲ့တာလေကိုရွက်ကိုရွာကလူမမဟုတ်ပဲဝါဝါရဲ့ကျွန်တော်တွင်မထင်မှတ်ပဲအင်အားတွေရှိလာသလိုအရှုံးမပေးလို့သောစိတ်ဆန္ဒတွေလည်းအားကြီးလာခဲ့ပြီးဖြစ်ပါသည်ဇနီးတဲ့ကတော့အကြောက်ကင်ညှင်းဆန်စေပင်သို့သောများမကြမီကျွန်တော်ဘက်ကအောင်မြင်မှုရလာသည်ကျွန်တော်ကရန်ကုန်မပြန်မဲနေပါများလာတော့အခါမိမသားဖြစ်သောဝါဝါသည်လိုက်လိုက်လာရ၏ကြာတော့ကျွန်တော်အင်္ဂလိပ်သည်ကျွန်တော်တို့နှစ်ယောက်၏အင်္ဂလိပ်ဖြစ်လာသည်ဝါဝါသည်သူ၏မုံမှန်ပြင်ဆင်မှုအောက်မှတည့်ရက်လှပလာသောအင်္ဂလိပ်ကိုတစားထက်တစားခင်တွဲလာသည်နောက်ဆုံးတော့ရုံးမှခွင့်ရရှိယူကလာနေ၏ကျွန်တော်ကဝါဝါကိုအပီးပိုင်နေပြန်ရန်တင်သွင်းရသည်ကျွန်တော်အထက်မှဆရာဝန်ကြီးပြောင်းရွှေ့သွားသဖြင့်ဒေသခံဖြစ်သောကျွန်တော်သည်ဆရာဝန်ကြီး၏နေရာမှဝင်ရ၏ဝါဝါသည်လည်းဆရာဝန်ကြီးကတော့ဆရာဝန်ကြီးကတော့ဟူ၍ရိုသေကျိုးနွန်စွာဆက်ဆံတတ်သောနေသူနေသားတွေနှင့်ရင်းနှီးခင်မင်လာသည်မကြခင်ကျွန်တော်စီမံကိန်းလည်းအောင်မြင်လာ၏ဝါဝါသည်ကျွန်တော်အဘာမှအမြဲနေရန်ဆုံးဖြတ်သည့်အခြေတို့ဆက်ရောက်ခဲ့ပေပြီတချောင်းကလည်းကျွန်တော်တို့အိမ်တော်ရေးတွင်လိုအပ်နေသောအရာတစ်ခုကိုဖြည့်ဆည်းရန်အတွက်ဝါဝတွင်ရှင်သွေးတယောက်ကိုလွှဲထားရပြီဖြစ်လေသည်။ယခုတော့ကျွန်တော်ရွာကိုမကြမကြရောက်၏။ကျွန်တော်မသွားလျင်လည်းအဖေကပေးရောင်စပါးရောင်ရင်းရောက်ရောက်လာတတ်သည်။အဖေသည်ကျွန်တော်ကိုအမူအရာဖြင့်ခွင့်လွှတ်စာပြု၏။ကျွန်တော်ရွာကိုရောက်တိုင်းမညူများတို့အိမ်ကိုဝင်သည်။
အိမ်မောင်သည်၎င်းမညိုများသည်၎င်းသူတို့တမီးကလေးမညိုပြသည်၎င်းကျွန်တော်ကိုချစ်ခင်ရင်းနှီးစွာကြိုဆိုကြ၏စိတ်မကောင်းစရာမှာအိမ်မောင်သည်ပိုးထီးသည့်တံရကြောင့်ခြေထောက်တစ်ဖက်မတန်တော့ခြင်းပင်မညိုများကဥဆောင်ဥရွက်ပြူကလှုပ်တက်ကင်တက်ပြေတော်သေး၏မညိုများတို့တွင်မညိုပြသာမကနောက်ထပ်ကလေးအငယ်နှစ်ယောက်ရှိသေးကြောင်းကိုပါသိရသည်ယခုအချိန်မှာကျွန်တော်စိတ်ဝင်စားနေသည်ကတော့မညိုပြပင်ဒီနေ့မညိုပြလေးတန်းအောင်ပေပြီမညိုပြကိုចောင်းဆက်ထားရည်အတွက်ကျွန်တော်ပြောရတော့သည်အစပထမတော့မညိုများကအင်တင်တင်သူကအကြီးဆုံးဖြစ်နေတာကိုအောင်ခန့်ရဲ့ဈေးလဲရောင်းတက်နေပြီထမင်းချက်ကလေးထင်းလဲသူ့ဝယ်မျက်နှာလွှဲနေရတာဒါပေမဲ့လောလောဆယ်တက်တာရာလေးကိုမကြည့်နဲ့လေမညိုများသူတို့ဘဝတသက်လုံးကောင်းစားရည်အတွက်လှုပ်ပြရမယ်ဝတ္တရားရှိတယ်ဟုတ်တော့ဟုတ်ပါလေလေကျမလည်းငငယ်ကကိုအောင်ခိုင်တို့လိုကြောင်းနေချင်တာအမေကမထားလို့မနေခဲ့ရတာပါပဲအဲ့ဒါပြောတာပေါ့မညိုများရေကျွန်တော်ကလေးလေးစားစားပြောတော့မညိုများကလည်းကောင်းကောင်းမွန်မွန်ပြန်ပြောသည်သို့တော့မညိုများတွေ့ဝေးနေစေအေးမောင်တယောက်ကတော့အေးမလုအဲမလုဖြစ်နေသည်သူကစိတ်သက်ကြနေသည်သမီးကတော့နေချင်လို့လားမညိုများကသူ့သမီးကိုမေးသည်နေချင်တယ်မေဦးဆရာဝန်ကပြောတယ်သူ့ရင်ကနေပြီးကြောင်းတရမယ်တဲ့ဆရာဝန်ဖြစ်အောင်ထားပေးမယ်တဲ့မညိုပြာကကျွန်တော်တင်းထားသည့်အတိုင်းပြန်ပြောသည်မညိုမြရောအေးမောင်ကပါကျွန်တော်ကိုကြည်ကြ၏မင်းကိုကျေးဇူးတင်ပါတယ်အောင်ခိုင်ရငါတို့ကတော့ရရဆဆာဆိုတော့အဲ့ဒါတော့လည်းမတက်နိုင်တာအမှန်ပါပဲအငယ်တွေကလည်းရှိသေးတယ်မဟုတ်လားမညိုမြကတော့စိတ်လှုပ်ရှားစွာကျွန်တော်ကိုကြည်နေသည်မင်းကလေးပဲဒါတော့တော့မလိုပါဘူးကိုအောင်ခိုင်ရဲ့ကိုရန်း10000လောက်အောင်ရင်ဆရာမလေးဘာလေးလို့တော်ပြီပေါ့ဒါတောင်သူတို့ကိုအလိုလိုက်လို့ပါနုံမှုရှိခြံထဲမှာပဲခိုင်းရမှာကျုပ်တို့တော့လည်းဒီလိုပဲလုပ်ခဲ့ရတာပဲဒါတော့ခစ်ကအရင်လိုမဟုတ်တော့ဘူးလေမညိုမြရဲ့ပြောတာပြောရသည်ကျွန်တော်ဒီကလေးပေါင်းများစွာထဲမှာမညိုပြတယောက်ကိုပင်မနှဲဆွဲထုံနေရသည်ကိုစဉ်းစားမိ၏အင်းလေနေချင်လဲနေကြည့်အောင်ပေါ့ခုကိုအောင်ခိုင်မင်းမလည်းရောက်နေပြီနော်အင်းတို့မှာတာသမီလည်းမရှိဘူးဘဘကလည်းသူ့ကိုမြင်ရင်ချစ်မှာသူလည်းအဖော်မရှိဘူးလေပြီးတော့သမီးအနေနဲ့လည်းဒီကနေနေစဉ်ចောင်းလာတက်ရရင်မင်းကလေးဆိုတော့မလွယ်ဘူးဒါကြောင့်ပြောတာចောင်းပိတ်ရတော့ရွာကိုပြန်ပေါ့မဟုတ်လားမညိုမြတို့ဇနီးမောင်နှံကသဘောမတူချင်းတူချင်းဖြင့်တူလိုက်ကြသည်ကျွန်တော်ကတော့တကယ်ကေတင်ရှင်အကျိုးတော်ဆောင်ကြီးတယောက်အဖြစ်ကျွန်တော်ကိုကျွန်တော်ဝမ်းမြောက်ဂုဏ်ယူမိ၏နံတလုံးတဲ့နှင့်စီမဖြစ်ဟုဆိုတော့လဲမျိုးကောင်းတစ်စိတ်ချနိုင်ရင်လဲမနည်းဟုအောင်းမိမိလေသည်လေခွင်းထဲကလူငယ်တွေကိုပညာတတ်ကြီးတွေအဖြစ်ကျွန်တော်ဖန်တီးလိုစေရှိသေးသည်ဝါဝအတွက်တော့အဖို့ရပြီဟေ့မညိုမြရဲ့ကိစ္စနဲ့ပတ်သက်၍ကျွန်တော်နဲ့ဝါဝကြိုတင်ဆွေးနွေးပြီးဖြစ်သည်တိတ်ပြေလေလှသည်မဟုတ်တော့လဲပြဿနာတော့ကြီးကြီးကျယ်ကျယ်မရှိပါမညိုပြသည်သူ့အဝတ်စားကလေးနဲ့အရရက်ကလေးကိုင်းကတက်တက်ရရက်ပင်ရောက်လာပါသည်ဆန်စီငပိစသည်တို့လည်းသူ့အမေကထည့်ပေးလိုက်သေးသည်မညိုမြ၏မာနကိုလည်းကျွန်တော်လေးစားမိရသည်အင်းရုပ်ကလေးကတော့သာသနာနာပါပဲနော်ချီချူးတီလာပါလာခွဲခြားမရသောမှတ်ချက်ကိုဝါဝါကပေး၏တမီးရဲ့အလုပ်ကအဓိကအကြောင်းမှန်မှန်တက်ဖို့ရဲ့စာကြိုးစားဖို့ရဲ့ပဲနော်ကျန်တဲ့အချိန်မှာတော့ဦးမရှိရင်အန်တီအနာမှာအဖော်ရအောင်နေရမယ်နည်းနည်းပါးပါးကူလို့ရမယ်ဒါပဲနော်ပြီးတော့တမီးကိုတမီးလည်းတက်တန့်ရှင်းရှင်းနေရစားရမယ်ဝါဝါကကျွန်တော်ကိုမျက်စာချီ၍ကြည်ဘလို့လဲကိုရဲ့ဝါဝါသူ့ကိုတမီးလို့ခေါ်ရမှာလား။"အိုးဒါတော့မင်းကြိုက်တယ်လို့ခေါ်ပေါ့။ကဲတမီးဟိုဘက်ကအခန်းကလေးကတမီးအတွက်ပဲ။အဲ့ဒီမှာစာရေးစပွဲလေးရှိတယ်။မနေ့ကျမဦးကိုတိုင်ကြောင်းလိုက်အပ်ပေးမယ်။မညိုပြသည်ကျွန်တော်တို့နှစ်ယောက်ရှိမှခေါင်းကလေးငုံငါဝင်သွား၏။ရောက်ရောက်ချင်းဝါဝါပြည့်မှုပုံကိုကျွန်တော်မကြိုက်တဲ့ဖြင့်ဘာမှကျွန်တော်မပြောဘဲနေလိုက်သည်။မောင်တောင်အဲ့ဒါတွေတင်လိုက်ဝါဝါကလည်းမညိုပြယူလာသောစားတောက်ခွေရပစ္စည်းများကိုတင်ရန်တပည့်ဖြစ်သူကိုမေးငော့ပြီးပြောရင်းအခန်းထဲသို့ဝင်သွားလေသည်ကျွန်တော်၏လှုပ်ဆောင်ချက်များသည်လိုအပ်တာထက်ပိုမိုလွန်ကဲနေလို့များလားဟုတွေးရင်းကျွန်တော်ကြံရည်သည် A တခုတကောင်တရောက် CAT cat ချောင်း RAT red ကြွက် BAT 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 တန်းကျွန်တော်ဈေးရုံမှပြန်ရောက်ချိန်တွင်မညိုပြာ၏စာချက်တန်ကလေးကိုကြားရ၍ရင်ထဲမှကြည်နူးသွားသည်အိမ်ရှိမှကျွန်တော်ခြေတန်ကြားသည်နှင့်မညိုပြာသည်ပြေး၍ထွက်လာသည်ကျွန်တော်လက်ထဲမှပစ္စည်းပစ္စည်းများကိုလှမ်းယူသည်နေရာတကျထားသည်ဦးဆရာဝန်ကြီးတမိကိုကြည့်ပါဦးစပင်တွေညှက်ထားတယ်ဟေးတဲဟုတ်ပါလားဘသူညှက်ပေးလဲအန်ဒီဝါဝါလားမဟုတ်ဘူးဦးရဲ့မ
မညူပြကအနားတွင်ရက်ကြည်နေသောမောင်တောင်ကိုလှမ်းကြည့်သည်။မောင်တောင်ကစက်ဖြည်းဖြည်းလှုပ်နေသည်။ကျွန်တော်လက်ရလေးဇရာရဲ့မလှဘူးလား။ဒီတော့မှကျွန်တော်တည်တည်ကြကြကြည့်မိသည်။ငကူကစရေဝိုင်းမကျဇရောင်းမကျဖြစ်နေသောမညူပြ၏စပင်သည်။ယခုတော့မောင်တောင်၏လက်ချက်ဖြင့်အုံမုတ်ခွက်လိုလိုဘိုးစရောက်လိုလိုဖြစ်နေသည်။မင်းကလေကွာကလေးကိုအယမ်းရှလို့တာပဲငကိုတိုင်းလေးလဲလှသားနဲ့အန်ဒီဝါဝါညက်ခိုင်းတာဦးရဲ့မညက်လို့ပဲဖြစ်မလဲခေါင်းထဲမှာတန်းတွေကိုအများကြီးအခန်းထဲမှာဝါဝါကလှမ်းပြောသည်ကဲကဲနောက်နေ့ကျရင်ဈေးရဆိုင်မှာသွားပြင်ညက်ချီနော်ဦးသမင်းစားလာပြီဟေ့မတော်ရေသမင်းပြင်တော့ကျွန်တော်ဝါဝါနဲ့အခြေတင်မပြောတော့ပါကဲဝါဝါရေသမင်းစားရအောင်ဝါဝါစားပြီပြီကိုခရိုင်းဆိုရင်ဝါဝါသည်ကျွန်တော်ကိုစောင့်ပြီးမှထမင်းစားသည်မနေ့ကကျွန်တော်ကမညူပြကိုကျွန်တော်နှင့်အတူထမင်းဝင်စားရန်ခေါ်မိသည်မညူပြလက်ကိုရေးဆွယုံပြီးဆိုလဲစီပြီးဝင်လာခဲ့၏ဝါဝါနှာခေါင်းရှုံမှကျွန်တော်တည်တည်ချာချာကြည့်မိသည်သမီးလက်ကိုစက်ပြာနေတည်တည်ချာချာစေးခဲ့ပြီးတော့လက်သေးတွေကိုလည်းဆင်ရောက်ညှပ်အောင်နော်နောက်ကိုလက်ပပီကြီးနဲ့ထမင်းမစားနဲ့ခုတော့ဇုံးနဲ့ပဲစားလိုက်တော့မညူပြသည်ကျွန်တော်တို့လိုဇုံးနဲ့ခရင်ကပြေထမင်းစားရသဖြင့်ကောင်းကောင်းမစားနိုင်ရပါကျွန်တော်တို့လည်းဒေါသပီပီလက်နှင့်စားရမှာအားရခဲ့သည်ငငယ်ကဆိုလျင်လက်ထဲမှာမြေပဲငရုတ်နှုတ်ပြီးလဝါနှစ်ဖက်ကိုရိုက်ခက်ကပြီးစလွယ်စေးကြောစားတော့ကြစမြဲပင်သို့သောကျမ်းမာရေးအတွက်ကောင်းရာကောင်းချောင်းမှုမညူပြကိုတန်တန်ရှင်းရှင်းနေတိုင်းစားတော့ဖို့တင်ရသည်ထမင်းစပွဲမှာကျွန်တော်တယောက်ထဲဖြစ်သမီးကောတခါရင်စားလေစားပြီပြီဦးဘသူနဲ့စားလဲအန်ဒီဝါဝါနဲ့လားမဟုတ်ဘူးဦးကွန်မောင်တောင်းနဲ့ဩအေးအေးပြီးရင်စားသွားကြတော့မညူပြသည်ကျွန်တော်နားမှာပင်မရောမလဲရက်နေ၏ကျွန်တော်ကတစုံတရာများပြောစရာရှိလေသလားဟူ၍လှမ်းကြည့်သည်မညူပြ၏မျက်လုံးများသည်ဆူဆွတ်တောက်ပနေကြသည်ဘာလဲသမီးဘာပြောမလို့လဲဟိုလေတပတ်ခါကြောင်းပိတ်တယ်လေဦးသမီးအဲကျမမနှက်ဖြန်ညက်နေရွာကိုပြန်ရမလားလို့ပါอ๋อเอ๊ะๆเจ้ามาตําแหน่งไม่จันได้อยู่ยาโกล้วนနေပြီလားမနှက်ဖြန်လူจုံရှိရင်ပြန်နာပေါ့ကွယ်ဒါပေမဲ့เจ้าတက်မိပြန်လာရမယ်เนาะဟုတ်ကဲ့ရှင်ကျွန်တော်ဒီမညူပြားကြီးပြောဆိုပြမှုပုံကလေးပြောင်းလဲသွားဒီကိုတတိထားမိတော့လဲစူးစမ်းခြင်းတော့မပြုပဲမညူပြားဒီဇွဲတော့ကောင်းဤပညာကိုလည်းလူလူချင်းချင်းရှိသည်ကျွန်တော်ကဝါဝါကြီးဆက်ဆံရေးကြောင့်မညူပြားစိတ်ညစ်ပြီးပြန်မလာမှာကိုစိုးရိမ်မိတော့လဲမညူပြားဒီအပတ်စဉ်မှန်မှန်ပြန်လာဤပြီးတော့သူ့ညင်ကလေးကကောင်းတီမှာကျွန်တော်တို့အိမ်ကအချောင်းကိုသူ့အိမ်သူဘာမှပြန်မပြောတော့လို့သူ့အိမ်အချောင်းကိုလည်းတဲမလာပြီမညူပြာကြီးအကင်းပါမှုကြောင့်ဝါဝါဤတင်းမာတဲ့အောင်ရှိသောသဘောထားမှာလည်းတဖြည်းဖြည်းပြောင်းလဲလာခဲ့သည်အမလီဒီမှာကိုယ့်သမီးကလာကြွားနေတယ်လာဘက်စာမေးပွဲမှာအဆင့်ငါးရတယ်တဲ့ဟင်ဟုတ်လားပြန်စမ်းပါဦးမညူပြာကသူ့အချောင်းမှာပေးလိုက်သော report card ကလေးကိုတပြားပြားဖြည့်၍နေသည်အင်္ဂလိပ်စာ90တောင်ရပါကလားတင်ချာက80မစိုးဘူးပါပါရေမစိုးပါဘူးတမီးဒီထက်ပိုးစူးစားလိုက်ရင်အဆင့်တက်ရဖို့မဝေးတော့ကိုတို့ဘောလေသားတွေကတော်တယ်နော်ဟဟဝါဝါကရေသွမ်းသွေး၏တော်တဲ့လူတွေအများကြီးပေါ်ပါပါရေဘယ်နေရာမှာမစိုးတော်တဲ့လူတွေရှိတာပဲတော်တဲ့အစွမ်းစာကိုထုတ်ပြခွင့်မရကြလို့သာဒါကြောင့်ကိုကနွန်နေရပရမများတွေကိုဖောက်ထုတ်ပေးနေတာပေါ့ဟုတ်လားဟဟစနီးတွေကမိမြပြက်ရည်ပြုတ်သည်ဖြစ်စေကျွန်တော်ကတော့ကျွန်တော်လောက်ရဲ့အတွက်ကျွန်တော်ဂုံယူနေမိ၏အမေသာဟင်းရွက်ရောင်ရင်ကျွန်တော်ကိုကြောက်မပိုးခဲ့လျင်ကျွန်တော်လဲဆရာဝန်ဖြစ်လာမည်မဟုတ်မညူပြကလေးဆရာဝန်မဖြစ်လျင်နေပါစေသူ့အမေပြောသလိုကျောင်းဆရာမကလေးဖြစ်လျင်လဲကျွန်တော်ကျေနပ်သည်အိမ်မှာအနေကြားလာတော့မညူပြသည်အဆအဆအယားယားလိမ္မာရေးချရှိလာ၏ဝါဝါဤစီးစနစ်ကြောင့်တန်တန်ရှင်းရှင်းနေတဲ့စားတက်လာသည်အိမ်အလုတ်ကိုလဲဝိုင်းဝန်းကူညီပြီးလှုပ်ခိုင်းပေး၏ကျွန်တော်နေဆင်းရသည့်အခါဝါဝအတွက်အဖော်ဖြစ်နေသည်မပေါ်မပါဖြစ်နေသောဝါဝကိုအစအစအရာရာအလိုက်တသိလှုပ်ပေးသည်သူ့စာကိုလည်းသူစူးစမ်းသည်ကျွန်တော်တို့သူ့ကိုကြောင်းထားပေးရသည်ဆိုတော့လေလုံးဝအုတ်တုံတာဝန်ယူရသည်မဟုတ်အဝတ်အစားဘူးစာအုပ်ဖိုးတာကုန်သည်အစားအသောက်နှင့်မုံဘိုးပေးဖို့လောက်ကိုတော့သူ့အမေကပေးလိုက်စမြဲမညူပြစာမေးပွဲနီးလာတော့ကျွန်တော်တို့ကသူ့ကိုရွာမပြန်ခိုင်းတော့အိမ်မှာပင်စာချက်စီသည်ထိုအခါမညူပြမျက်နာမကောင်းလာပြီမညူပြရွာကိုမှားเสียရှိတာမှလိုက်ဦးရွာကိုသွားမလို့စာမှုပွဲနီးလို့စာချက်ပြက်နေပဲမလိုက်နေတော့နော်မညူပြကခေါင်းမငိတ်ချင်ညိတ်ချင်ညိတ်သည်မရောက်တာကြာတော့ရွာသူကျွန်တော်တယောက်ထဲလာခဲ့ရ၏အဖေစီအရင်ဝင်သည်
အဖေသည်ဒူသားလုပ်ဖို့ကင်ပတ်များနှင့်လဲခွင်းနှင့်ဆင်းစေ။အေးမင်းကငါပြောရအောင်မယ်။မညုံမြသမီးကလေးကိုမင်းအကြောင်းခေါ်ထားပြီဆို။ဟုတ်တယ်အဖေရ။ကာမလီယာစားလဲတိတ်တော်တာပဲ။ထားအကြုံနဲ့ပါတယ်။ကျွန်တော်ကဝင်ကြွားစွာပြောလိုက်သည်သို့သောအဖေစကားတစ်ခုခုကိုတမင်အစပြုပြီးဆိုလျင်တော့အကြောင်းတစ်ခုခုရှိသေးတာဖြစ်၏ချီးမိုးခြင်းလိုတော့မဖြစ်နိုင်မင်းရတာထားရကြုံနဲ့နေဟိုမယ်ဖြင့်ညိုမြတို့လင်မယားခါချီလို့သေးတော့မယ်ဘာဖြစ်လို့လဲအဖေရဲ့ဒီကလေးတယောက်ကြောင်းထားရတာနဲ့သူတို့အတွက်ဘယ်လောက်များထိခိုက်လို့လဲဟာဒီကလေးကတယောက်ဆိုတယောက်အားထားရတာကျန်တာတွေကဘူးစုခယုအေးမောင်ကလည်းချီမတန်းညူမြကလည်းလဲတဲ့ဆင်ရထမင်းချက်ရနဲ့ကလေးတွေလည်းဖြစ်ချင်ရဖြစ်ပြစ်ထားတာလူရုပ်ကိုမပေါ်တော့ဘူးမညူပြအောက်ကလေးများကိုကျွန်တော်သွားတရီရသည်သူတို့လည်းကြောင်းနေရမည်အရွယ်ရောက်နေပြီအဖေကဆက်ပြောသေး၏မင်းရတာကြောင်းနေနိုင်တာမင်းအမတွေညီမတွေကဘယ်နေရလို့လဲလေသမားတာသမီးကလဲတဲ့ဆင်ရတာပဲကွမစင်းပဲနေလို့ရတာတယောက်တလေမင်းတယောက်ဆရာဝန်ဖြစ်တိုင်းအားလုံးဖြစ်နိုင်မယ်ထင်လို့လားပြောခဲ့ဆိုခဲ့သောအဖေသည်ထိုးမြနှင့်ရက်သွားပြီးတော်ပါသေး၏ကျွန်တော်အဖေအတွက်လိုအပ်သည့်စီဝါများပေးပြီးပြန်လာခဲ့ရသည်မညူများတို့အိမ်ကိုမဝင်ချင်တော့လဲဝင်ကြည့်ရ၏ခြံထဲမှာအသီးနှံကလေးတွေစိမ့်စိမ့်ဆူဆူရှိနေတော့လဲလူတွေကတော့ပြောင်ပြောင်လက်လက်မရှိလားအေးမောင်ကကောက်ရိုးများကိုမနိုင်တနိုင်သေးလျက်ရှိ၏မညူများသည်ရခင်ကထက်ပိန်ကျသွားကအသားကမဲချောင်နေသည်ကလေးနှစ်ယောက်ကအိမ်အောက်မှာဘောင်းပြီးမပါပဲစော့ကစားနေကြ၏အနီးကပ်ကြည့်တော့ညိုမြအီဝမ်းစူစူပုံပုံကိုတရီထားလိုက်မိသည်မွေးပဲမွေးနိုင်လုံးစိတ်ထဲကရေရွတ်လိုက်မိ၏စီမံကိန်းအခြားကောင်းသောကျွန်တော်ဇနီးကအိမ်အောင်သက်10နှစ်ကျော်မှကလေးတယောက်အနိုင်နိုင်မွေးသည်ကျွန်တော်နောက်မှအိမ်အောင်ပြသောညိုမြကကလေး3ယောက်မွေးပြီးနေပြီတမီးပါမလာဘူးလားကောင်ခိုင်းညိုမြကစီးရီမိသည်မပါဘူးဆမဝဲနီးနေလို့စာချက်ခိုင်းထားခဲ့တယ်အော်အော်မညူမြအတန်ကတက်တက်ကြွကြွတိတ်မရှိလားနင်သမီးကတော်တယ်ဟဟုတ်တယ်တော့ဒါကြောင့်သူ့ပဲအားကိုးနေရတာပြန်လာတယ်ဆိုရင်လေအဝတ်တွေအကုန်စုလျှောတချံလုံးလုတ်ပေးသွားတာပဲတပတ်စာလေကျွန်တော်ကမညူပြတယောက်တပတ်တခါအိမ်မပြန်မဲမနေနိုင်သေးကိုတရေရမိသည်စမပွဲလည်းပြီးတော့မှာပါဟာအေးတော့ပြီးမှာပါပဲမနစ်ကစဘာကလည်းမရငရုတ်ကလည်းဈေးကြတော့တိတ်ကတိတာပဲအကြီးတဲ့ကိုရီးမောင်ကလည်းပို့ထိပြောမပြောချင်ပါဘူးညူမြကလည်းဘာတွေပြောနေရလဲဧည့်သည်ကိုအကြံအိုးလေးပါလေလောက်ပါအောင်ကိုရီးမောင်ကအိမ်မော်ကိုအာယူတက်လာရင်ပြောသည်လုံးမနေနဲ့တော့ပြန်တော့မှသမီးစီပါမအောင်မလဲကောင်းချင်းဆန်လေးနည်းနည်းနဲ့မုံဘိုးကလေးပေးလိုက်ချင်တယ်ညူမြကအိမ်ကောင်းရင်ဖျားစင်စီထသွားမိပြုသည်ဝါကြည်တော့စူဘူးကိုထောင်းလျက်သားလှမ်းမြင်နေရသည်အမေရှိစဉ်ကဝါကြည်တော့ဖြင့်ပတ်စံအကြွေတွေစုတတ်သည်ကိုကျွန်တော်သတိရ၏မညိုမြသည်တက်နိုင်ပြီမဟုတ်ဘဲသူသမီးမျက်နှာငယ်မှာဆိုပြီးထောက်ပံ့နေကြောင်းကျွန်တော်ရိပ်မိ၏။နေပါစေပြေးမနေနဲ့အိမ်ကလည်းပြေးနေတာပဲသူ့အတွက်မလိုပါဘူး။ကျွန်တော်ခက်တုတ်တုတ်ပင်ပြန်ဆင်းလာခဲ့၏။စပင်းကိုနင်းက၆ကမ်းမအတိုင်းပြန်လာခဲ့၏။ချောင်းထဲတွင်ရေနှဲလျက်ရှိပြီ။လက်ရက်တွင်ကလေးများပေါ်နေပြီ။အကာရံများပြက်စီးယိုယွင်းစွာပြူသောမူလာတန်းချောင်းကလေးမှချောင်းသားကလေးတွေပြေးထွက်လာကြသည်။ပင်မနွမ်းနေနေဟန်တူသောဆရာကြီးကနောက်မှပါလာ၏။ကျွန်တော်ကဆရာကြီးကိုနှုတ်ဆက်ရန်စပင်းပေါ်မှာဆင်းလိုက်သည်ဆရာကြီးကကျွန်တော်တို့ငယ်စဉ်ကတင်ခဲ့ရသောဆရာကြီးမဟုတ်တော့သို့တော့ရခင်ဆရာကြီးကဲ့သို့ပင်မဲမဲကျုပ်ကျုပ်နွမ်းနွမ်းဆုပ်ဆုပ်တပည့်တွေကလည်းနှက်တရှုပ်ရှုပ်ပေပေနှုတ်နှုတ်အော်ဆရာဝန်ကြီးပါလားတွေ့တော့ပြောရအောင်မယ်ရေကနဲတော့ဝမ်းဆိုးရင်ရတယ်ဗျတနည်းကတော့အနောက်ဘက်မှာပါလို့လို့ဟုတ်လားကျွန်တော်အဖွဲနဲ့ဆင်းခဲ့အောင်မယ်ဆရာကြီးအေးလှုပ်ဆန်းမအောင်ကွာကျွန်တော်ဆက်လက်ထွက်ခွာလာခဲ့၏ရေကိုကြိုချက်တောက်ဖို့ပြောမိကြံတော့လဲမပြောပြေကလေးများသည်ကျွန်တော်စပိန်နောက်ကိုလိုက်ဆွဲကာဟေကနေအော်လိုက်ကြသည်ကျွန်တော်နားထဲမှာတော့ခမည်းကျွန်တော်တို့ယွာသားတွေကနောက်ထပ်ဆရာဝန်ပဲနှစ်ယောက်လောက်များမျှော်လင့်နေသေးသည်နီးဟုမေးနေတဲ့အောင်ထင်ရသည်ကြည့်ပါအောင်ကိုကလေးကအသားလေးဖြူတယ်ကိုနဲ့တူတယ်နော်နေရွက်ကလည်းအကြီးကြီးပဲညံကောင်းမှာကိုရဲ့တူတယ်တော့သားဆိုတော့တည်တည်ချာချာပြုစုပြုထောင်ပေးရမယ်ပါပါကကျွန်တော်တို့ဤတာဟုကိုတူရဲတော်သားဟုပင်သတ်မှတ်သည်ဖြစ်နိုင်စရာအကြောင်းရှိ၏ဒီအသက်ရွယ်ကြမှနောက်ထပ်သားသမီးလည်းမလိုချင်တော့ပြီကလေးသည်ဝါဝါပြောသလိုပင်အသားဖြူဖြူလေကျွန်တော်တို့သည်အချိန်ကာလကြာမြင့်စွာကပင်အစအစပြင်ဆင်ထားခဲ့ကြသဖြင့်ဒါအတွက်အရာရာသည်ပြည့်စုံပြီးဖြစ်၍နေသည်
နောက်ထပ်လိုအပ်သမျှကိုဖြည့်ဆည်းပေးရန်လည်းအသင့်ရှိနေကြသည်ကိုသားကတော့ကိုလိုပဲဆရာဝန်ကြီးဖြစ်မှကိုသားကတော့ကိုလိုပဲဆရာဝန်ကြီးဖြစ်မှတေးကြပါတယ်မဟာနဖူးကြီးကလည်းအကျယ်ကြီးပဲတော့ဟာချောင်းနဲ့မြောင်းနဲ့မှာစော့နေတဲ့ကလေးတွေထဲမှာလည်းနဖူးကြဲကြဲနဲ့ရွယ်ကားကားကလေးတွေတပုံကြီးပါကွာသူဖြစ်ချင်မှဖြစ်တာပါအဖြစ်သေးတဲ့တော့မိခင်တို့ဤတဘာဝကိုနားလေတော့လေကျွန်တော်ကကို့ဝေဒနာနှင့်ကိုမှုပြောလိုက်မိသည်ကိုကလည်းဘလို့ဖြစ်နေတာလဲသူဖြစ်ချင်မှဖြစ်တာတော့မှန်တာပေါ့ဒါပေမဲ့လူဆိုတာပြုပြင်ဖန်တီးပေးမဲ့သူရှိရင်ဖြစ်နိုင်ဖို့များတာပဲဘဝတို့ကဒါအတွက်အလုံးဖန်တီးပေးမှာပဲဟာအေးလီဖန်တီးပေးဖို့ကတတ်နိုင်ဦးမှာအဲ့ဒါကိုပြောတာကိုကမဉ္ဇဉ်ပြအတွက်ပြောနေတာမဟုတ်လားသိပါတယ်ကိုလှုပ်ချင်တယ်လို့လှုပ်ပေးခဲ့ပြီပဲဒီထက်ပိုပြီးပါတက်နိုင်အောင်မှလဲလို့မဉ္ညုပြကိုចောင်းဖွင့်အမိပြန်လာခဲ့ဖို့ကျွန်တော်အထက်ထက်မှားလိုက်သည်ပထမအစမ်းစာမွေးပွဲဖြေးပြီးရုံသာရှိသေး၍ចောင်းဆေးရက်ခန့်သာပိတ်သည်ចောင်းဖွင့်ဒီမှာ3ရက်ခန့်ရှိပြီမဉ္ညုပြကပေါ်မလာသည်ကျွန်တော်လဲအရေးတကြီးလူနာတွေရှိ၍လိုက်မသွားနိုင်ပေတနေ့ကပင်သူ့အတန်းပိုင်ဆရာမနှင့်တွေ့ပြီးပြောလိုက်သေးသည်ဆရာဝန်ကြီးသမီးကတိတ်တော်တာပဲပထမရတယ်လीတင်ချမှာလဲအမှတ်ပြရတယ်အင်္ဂလိပ်စာမှာလဲအမှတ်အများဆုံးအเจ้าမသိသူတွေကကျွန်တော်မွေးစားသမီးဟုပင်ထင်ကြသည်အเจ้าမှာလဲအုတ်ထင်းသူနေရာတွင်ကျွန်တော်နာမည်ထည့်ထားသည်ဒီတိုင်းသာဆက်သွားလင်မညူပြတနေ့တည်းမှန်မှန်အောင်မှမလွယ်မညူပြ၏အစွမ်းစာကိုကျွန်တော်သိသည်တပတ်ခန့်ကျွန်တော်စောင့်တော်လဲမညူပြပေါ်မလာမနေနိုင်သည့်အဆုံးကျွန်တော်လိုက်သွားဖို့ပြင်ရသည်ကိုရွာကိုသွားမလို့လားမညူပြလေးကိုပြန်ခေါ်ခဲ့နော်ဘဝကတကယ်ပြောသေးလားရွက်ပြောသေးလားတော့မသိကျွန်တော်ကခေါင်းငိမ်ပြခဲ့သည်အเจ้าမှပြန်ရောက်သည်နှင့်လွဲဤကိုချကအိမ်အလုတ်ကိုဥစွာလှုပ်ပေးတတ်သောမညူပြကိုဘဝသည်နှုတ်မှဖွင့်မပြောတော့လဲလိုလိုလားလားဖြစ်နေသည်မှာတော့သိကြသည်သို့သောရွာရောက်တော့မညူပြကိုမတွေ့သူ့အမေညူမြကိုလည်းမတွေ့သူ့အဖေအေးမောင်နှင့်အငယ်လေးနှစ်ယောက်ကိုသာတွေ့ရသည်တားမိနေရကောက်ရိုက်သွားနေကြလေရဲ့အေးမောင်ကပြောသည်ကလေးကကြောင်းဖွင့်နေပြီဗျာဘာလို့ခေါ်သွားရသလဲမခေါ်လို့ဘလို့လုပ်မလဲအောင်ခိုင်းငါလည်းမလိုက်နိုင်သူ့အမေကလည်းမပေါ်မပားကြီးနဲ့ကျွန်တော်ရင်ထဲမှာတောက်တစ်ချက်ခေါက်မိ၏အဖေစီရောက်တော့လဲထိုအကြောင်းကိုမပြောပြကျွန်တော်ပြန်လာချိန်အထိမညူပြတို့တာမီပြန်မရောက်သေးမညူပြကိုကျွန်တော်စီလှုပ်လိုက်ဖို့သာမှာခဲ့ရသည်၄-၅ရက်ကြာမှမညူပြပြန်ရောက်လာ၏အသားတွေလည်းမဲပြရွေးလာ၏ဆင်းထားသောအဝတ်အစားတွေမှလည်းအယောင်အဆင်းမရှိတော့เจ้าสาฤနောက်ကြမည်ဆိုသဖြင့်ကျွန်တော်ကเจ้าကိုမြ мян ပို့သည်သို့သောမညူပြသည်เจ้าတက်ရမှာတော့၎င်းစာချက်ရမှာတော့၎င်းရခင်ကလိုတက်ကြွထက်တန်ခြင်းမရှိတော့ကိုကြီးဒီတစ်ခါ transfer ရရင်ရန်ကုန်ကိုရမှာတေးကြပါပြီတဲ့ဦးလေးတို့စီကစားလာတယ်ဘွားဘွားကအားတက်တယ်ရောပြောသည်ကျွန်တော်ကတော့အထုတလဲဝမ်းသာခြင်းမရှိလားအမှန်တိုင်းဝန်ခံရလျင်ကျွန်တော်လဲရန်ကုန်မှာနေခြင်းသည်စေဝါကရိယာပုံမှန်ပြည့်စုံသောဆေးရုံကြီးတွေမှာလည်းကျွန်တော်အမှုထမ်းကျင်သည်မိမိဘဝအတွက်တုတ်တရာတုတ်တက်ကြောင်းလဲပုံမှန်လမ်းပွင့်လန်းအောင်ကြိုးစားကျင်သည်ကျွန်တော်တငယ်ချင်းဆရာဝန်အချို့ဆိုလျင်နိုင်ငံသားကိုအ ਨੇ ဆုံးတစ်ခေါက်နှစ်ခေါက်တော့တွားပြီးပြီသို့သောအခြေချအမြင့်တွေစားပြုနေသောဇာတိမျိုးကိုခင်တွေစေကလေးကလည်းကိန်းအောင်နေပြီဖြစ်၏ပြောင်းရတာတော့ကောင်းပါလေကွာကိုကတော့တနည်းနည်းလောက်ထပ်နေကျင်သေးတယ်တမျိုးတည်းမထားကျင်လို့ပြောင်းရရင်လေဒီနာတဝိုက်ပေါ့အမလီကိုကခုမှဒေတာဆွဲကြည့်နေလိုက်တာကိုမရှိလေတခြားဆရာဝန်တွေလာမှာပါကိုရဲ့ဒါတော့တာပေါ့ကွာ။အော်ဘွားဘွားတို့ပြောင်းသွားရင်မညူပြကလေးတောင်ကြောင်းနေဖို့အခက်နော်။ရန်ကုန်ကိုခေါ်သွားရအောင်ကိုရဲ့။သူမိပါတွေကိုပြောကြည့်ပါလား။ဆမေပွဲကြီးပြီးကြတဲ့ကမညူပြရွာပြန်သွားသည်။နောက်နေ့သူကြောင်းဆက်တည်းရည်သည်မရေရ။ကျွန်တော်ကလည်းကြောင်းပရဲ့ရှေ့ကြအုံမီမို့ဘာမှမပြောဘဲထားသည်။ကြောင်းဖွင့်မှတနည်းတစ်ပုံရအောင်ဖန်တီးမည်ဟုစိတ်ကူးထား၏။ကျွန်တော်တို့မရှိလျင်မညူပြចောင်းတက်တော့မည်မဟုတ်ဒီမှာတေချာလာသည်သူမိဘတွေကထည့်ရင်တော့ကောင်းတာပေါ့ကွာကောင်မလေးကထူးချွန်မှာဝါဝါကြီးရီမှန်ချက်ကအောင်မြင်သည်ဟုဆိုရမည်သူပြောသလိုပင်ကျွန်တော်မကြခင်မှာပြောင်းရွှေ့ဖို့ဖြစ်လာသည်ရန်ကုန်စင်ကြယ်ဘုံမှာစေယုံတစ်ခုတို့ဖြစ်၏ဝါဝါကတော့ပျော်ရွေ့နေသည်ကျွန်တော်သည်ထိုအကြောင်းကိုအဖေကိုပြောရန်ရွာသို့လာခဲ့ရသည်ဟောဆရာဝန်ကြီးသမီးစာမွေးပွဲအောင်တယ်လေသိပြီပြီလားလမ်းတွင်ဆရာတယောက်ကပြောသည်ကျွန်တော်မသိသေးခေါင်းကိုသာညှိမ့်ပြလိုက်မိ၏ဝမ်းသာတော့လဲလှိုက်လိုက်လဲလဲမဟုတ်တော့ဒီမြလောက်နေတော့မညူပြ၏ဘဝသည်ထူးခြားပြောင်းလဲလာမည်မဟုတ်ခုနှစ်တန်းရှစ်တန်းအောင်အထိပညာသင်ပြီးလယ်ကွင်းထဲဆင်းနေရသူတွေရွာမှာများစွာရှိသည်ကိုရန်ဆယ်တန်းအောင်သူတွေကမြို့ပေါ်မှာစည်ရေးစချီဝင်လောက်ကြသည်
အချို့လဲရုံးအကူလောက်ညဆောင်လောက်သာရကြသည်လာကနေမလောင်းကားသောအခါငရုတ်တို့မြေဘဲတို့ဆင်းဆိုင်ကြပြန်သည်ဤနည်းဖြင့်တန်တရာလဲနေကြ၏ချောင်းရိုးတိုင်လျှောက်လာခဲ့သည်တဲတောင်ပြင်သည်မိုးကိုမျှော်လင့်နေ၏မိုးကြွေချောင်းရည်တွေတဝဝစီးဆင်းလာလျင်ကျွန်တော်တို့ဝမ်းမြောက်ခဲ့ရမည်ကျောင်းနေစဉ်အင်းအားရည်ပြင်ကိုငေးမော်ရင်ရွာကချောင်းကိုမေးခဲ့သည်တတိယတော့လဲချောင်းရည်အလျင်ဒီမပြောင်းလဲသူ့ဝတ္တရားကိုသူဆောင်ရွက်နေစေဖြစ်၏တစ်ပင်အုပ်ရှိသောရွာကိုလှမ်းမြင်ရ၏ရေတကွက်နှစ်ကွက်ရှိရာနေရာချို့တွင်ကလေးငယ်များကူးခတ်စော်ကစားနေကြသည်ကြောက်ပြားတလင်းမော်တွင်မိန်းကလေးတယောက်အဝတ်လျှော်နေ၏တိတိကျကျကြည့်တော့မညိုပြဟေးညိုပြတမီးဆံမိုးပွဲအောင်နဲ့သိပြီဖလားဟောဦးဦးဆရာဝန်ကြီးအမေမွေးပြီပြီလေသိလားစကားသံနှစ်ခုတပြိုင်တည်းထွက်သွားသည်ကျွန်တော်ဤဝမ်းသာစရာတဲ့ရင်စကားအတွက်မညိုပြထူးခြားပြောင်းလဲသွားပုံကိုမမြင်ရမညိုပြာဤတရင်စကားကလည်းကျွန်တော်ရင်ကိုလှုပ်ရှားစေရန်အကြောင်းမရှိမညိုပြာရှောနေသောအဝတ်များသည်သူ့အမေဤလုံချီများနှင့်ကလေးအနှီးလှုပ်ထားသောပစိုးပိုင်းများဖြစ်ကြောင်းတွေ့ရသည်ကျွန်မအောင်နာတိပီပီဦးရဲ့မနေ့ကဘိုးဘိုးလာလို့ပြောတယ်လေဘိုးဘိုးဆိုသည်မှာကျွန်တော်အမကမွေးထားသောကျွန်တော်တူကလေးဖြစ်သည်အမကဆန်ဆက်မှအလုသမားတစ်ယောက်နှင့်အိမ်တော်ကြပြီမြို့ပေါ်မှနေသည်မညိုပြာသည်သူ့အဝတ်များကိုလက်ဆတ်သက်ခါချောင်းကမ်းမပေါ်သို့တက်လာ၏ရှင်ကောင်းအထက်မကြတကြစီးထားသောမညိုပြာဤလုံကြီးကလေးကယော်ရီရီမညိုပြာသည်ကျွန်တော်လာသည့်အကြောင်းသူ့အမေကိုတရင်ပေးရန်အတွက်ရှေ့မှပြေးသွားသည်သားတဲ့အမေဖြစ်ရပြန်သောမညိုမြသည်နှနှင်းတွဝင်းဝင်းနှင့်ရှိ၏အေးမောင်သည်ငရုတ်ပြိုးကုန်ကိုရေလောင်းလျက်ရှိသည်ညိုပြာဆံမိုးပွဲအောင်တဲ့အကြောင်းလာပြောတာလားကိုအောင်ခိုင်မညိုမြ၏အတန်ကအာတုံအာနာဖြစ်နေလေသည်အလက်ကောင်အောင်ငွေလဲဒီနှစ်နှစ်တန်းတက်ရပြီသူကတော့မြို့ကျောင်းရအောင်ပို့ပွေမယ်လို့စိတ်ကူးတာပဲမညိုမြ၏စကားကလက်ခုလက်မှာယက်နေသည်ကျွန်တော်ဘာမှမပြောမညိုပြသည်သူ့မောင်ကလေးအထွေးဆုံးကိုတယူတရာချီးပိုးနေ၏မညိုမြကကျွန်တော်ကိုမဝင်မရေချီသည်မိန်းကလေးမို့ပညာသင်မပေးချင်တာတော့မဟုတ်ဘူးကောင်ခိုင်ရဲ့ဒါပေမဲ့အိမ်မှာသူမရှိရင်မဖြစ်ဘူးမနစ်ကဆိုခြံထဲကဟင်းရွက်တွေလည်းမရောရအတော့ကိုကက်တည်တယ်ရှိလာဆိုရင်ငရုတ်ကစချရတော့မှာကျွန်တော်ဘာဆိုဘာမှမပြောတော့ပါရန်ကုန်ပြောင်းရသည့်အကြောင်းကိုတော့၎င်းမညိုပြကိုခေါ်သွားခြင်းသည့်အကြောင်းကိုတော့၎င်းဘာမှမပြောဖြစ်တော့ပါကျွန်တော်ရွာကပြန်လာချိန်ဝဲကျွဲလူယုံသားရှိသောချောင်းရီကွက်ကွက်ကလေးထဲမှကလေးတို့မြူးထူးစွာဆော့ကစားနေစေရှိသည်နေများသည်ဝေသည်မှုံဝါးစွာကြာရောက်နေစေဖြစ်၏ကျွန်တော်သည်ဒုတိယအချိန်ရွာကိုဆွန့်ခွာဖို့ပြင်သည်အဖေကိုကတော့ကရွာချောင်းယူအတိုင်းကျွန်တော်တယောက်ထဲရောက်လာခဲ့သည်ကျခင်တစ်ချိန်ကရီမန်းချက်ကြီးစွာဖြင့်ကျွန်တော်ထွက်ခွာခဲ့သည်ကျွန်တော်ပြန်လာတော့ကျွန်တော်အမေမရှိတော့နောက်တစ်ခေါက်ပြန်လာရင်ကအသက်ကြီးပြီဖြစ်သည့်အဖေကိုတွေ့နိုင်ပါအောင်မည်လောကျခင်တစ်ခေါက်ကမညိုမြကိုထားခဲ့ရသည်ယခုတစ်ခေါက်သူသမီးမညိုပြကိုထားခဲ့ရပြန်ပြီနောက်တစ်ခါကျွန်တော်ပြန်လာရင်မညိုပြသည်လည်းသူ့အမေလိုပင်သားတွေသမီးတွေနဲ့ကျွန်တော်ကိုကြိုဆိုနေမည်လားမသိထိုကာလတွင်ကမညိုပြာဤသားငယ်သမီးငယ်များသည်ရွာချောင်းမှာစာတင်တစ်ချက်မတင်တစ်ချက်ဖြင့်ချောင်းရည်ထဲမှသာမြူးထူးစော်ကစားနေကြအုံမည်လားမသိသူတို့ကလေးတွေဒီနေရာမှာကျင်းလဲကျက်စားခြင်းမပြုတော့ဘူးဆိုလျင်လေလေယာချောင်းမြောင်းတွေတိမ်ကောကတီးနှံစပါးတွေစိတ်သုံးကုန်လင်မည်လားကားလမ်းမကြီးပေါ်မှာရွာကိုပြန်လဲလှမ်းမြော်ကြည့်လိုက်တော့နှင်းမုံတွေကြားမှာတောင်ကလေးတွေကိုစီရွက်ကာရှောက်လာနေသည့်မိမကြီးငယ်တတိုက်ကိုမြင်လိုက်ရသည်အမေတို့ကလိုပင်ခြံထွက်ဟင်းသီးဟင်းရွက်များကိုမြို့စည်းမှာတွားရောင်ရန်လျှောက်လာနေကြခြင်းဖြစ်သည်ဒီမိန်ကလေးတတိုက်ထဲမှာကျွန်တော်ချစ်သောမညိုပြာကလေးတယောက်ပါလာမီမှာမလွဲပါမုံမိုးအင်းရစာပေလောက်သားမဂ္ဂဇင်း1981ခုနှစ်မေလနားဆင်ပြီးခဲ့ကြတာကျေးဇူးများကြီးတင်ပါတယ်ခင်ဗျာဆီယမမမိုးအင်းရရဲ့စာလေးတွေကိုနားဆင်ရင်မြန်မာနိုင်ငံမှာအမှန်တကယ်ဖြစ်ပျက်နေတဲ့အခြေခံလူဒန်းစားတို့ရဲ့ဘဝအကြောင်းကိုတစီတစောင်းမှတ်သားသိရှိနိုင်လိမ့်မယ်လို့မျှော်လင့်ပါတယ်။ကျွန်တော်ကိုယ်တိုင်ကလည်းအခြေခံလူဒန်းစားကလာတာဖြစ်ပါတယ်။ကျွန်တော်အမေကဈေးရောက်ပြီးတော့ကျွန်တော်ကိုကြောင်းထားခဲ့လို့ကျွန်တော်အခုတက္ကသိုလ်ဘွဲ့ရတယောက်ဖြစ်နေခဲ့ပါပြီ။ဒါကြောင့်ကျွန်တော်တို့ပတ်ဝန်းကျင်မှာရှိတဲ့ကျွန်တော်တို့ရဲ့ညီကိုမောင်နှမတွေကိုဘဝတလန်းတစုံတရာရစေဖို့ရန်အတွက်တက်နိုင်တဲ့နေရာကနေအားပေးကူညီကြပါစို့လို့တိုက်တွန်းရင်းနဲ့နှုတ်ဆက်လိုက်ပါရစေ။ပြီးတော့နိုင်ငံရေးစနစ်ကြီးတစ်ခုလုံးကောင်းမှအခြေခံလူရန်စားတို့ရဲ့ဘဝတိုးတက်နိုင်မှာမို့
အခုလိုတနိုင်ငံလုံးကိုချွတ်ချုံကြဆင်းရဲချက်တဲ့အောင်လှောက်ဆောင်ခဲ့တဲ့စစ်အာဏာရှင်စနစ်ဆိုးကြီးကိုတိုက်ဖြတ်တော်လှန်ကြတဲ့နေရာမှာလဲပါဝင်ကူညီပေးကြတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်လို့ပြောပြရစီအားလုံးပဲကိုချမ်းမှာစိတ်ချမ်းသာကြပါစေခင်ဗျာ။